Garu yesi peitalo yaji yame Garu tan dui mi chani o ma be Garu yeta chonye lu twa yin twa me Garu twi mya ga ye twi ni o ma be Gido ta မြန်မာနိုင်ငံသူနိုင်ငံသားအပေါင်းဘေးရန်ရဲ့အသက်အရွယ်ကကင်းဝေးပြီးကိုယ်စိတ်နှစ်ပါးလုံခြုံအေးချမ်းကြပါစေလို့ PPTV အဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ရပါတယ်။အခုချိန်ကစပြီး PPTV သတင်းတွေကိုတင်ဆက်ပေးတော့မှာပါ။ကျွန်မထထအင်ဂရာအောင်ပါဒီကနေ့ဩဂုတ်လ14ရက်နေ့တနင်္လာနေ့အတွက်တင်ဆက်ပေးမယ့်သတင်းတွေကတော့ပြည်ထောင်စုနဲ့လူဝဲမှုကြီးကြပ်ရေးဝန်ကြီးဌာနရဲ့ပြည်ပမွေးတိုးလုပ်ငန်းဗဟုကော်မတီအစည်းအဝေးပြုလုပ်တဲ့သတင်းစောမြို့နယ်ကစစ်ဘေးရှောင်တွေကိုအမျိုးသားညီညွတ်ရေးအစိုးရစောကျန်းမာရေးတာဝန်ခံနဲ့စစ်တပ်သားတွေကကျန်းမာရေးစောင့်ရှောက်မှုပေးနေတယ်ဆိုတဲ့သတင်းရှမ်းပြည်နယ်အတွင်းကနမ်စီဒီယံဝန်ထမ်းတွေကိုအကြမ်းဖက်စစ်တပ်ရဲ့အရင်အင်အားအဖြစ်ဖွဲ့စည်းဖို့လှုံ့ဆော်နေတယ်ဆိုတဲ့သတင်းကလေးမြို့နယ်အတွင်းမှာနေမကောင်းလို့စီကန်းလာပြတဲ့တားမီနှစ်ဦးကိုအကြမ်းဖက်စစ်တပ်ကမီးရှို့တပ်ဖြတ်လိုက်တဲ့တဲ့။မြိုင်မြို့နယ်အတွင်းကအကြမ်းဖက်စစ်တပ်တပ်ဆွဲထားတဲ့တရက်ကွာပြူရွာကိုတော်လှန်ရေးပူးပေါင်းတပ်ဖွဲ့တွေကတိုက်ခိုက်ရမှာအကြမ်းဖက်စစ်တပ်က3ဦးသေဆုံးတဲ့တဲ့။လာရှိုးမြို့နယ်မှာ3ရက်ဆက်တိုက်ပွဲဖြစ်ပွားခဲ့ပြီးအကြမ်းဖက်စစ်တပ်ကသေဆုံးမှုရှိတယ်လို့ TNL အသိပေးလိုက်တဲ့တဲ့နဲ့ဒီကနေ့အတွက်သပိတ်သတင်းတွေကိုတင်ဆက်ပေးမှာပါ။ပထမဆုံးတင်ဆက်ပေးမှာကတော့ပြည်ထောင်စုနဲ့လူဝဲမှုကြီးကြပ်ရေးဝန်ကြီးဌာနရဲ့ပြည်ပမွေးတိုးလုပ်ငန်းဗဟုကော်မတီအစည်းအဝေးပြုလုပ်တဲ့သတင်းမှာအမျိုးသားညီညွတ်ရေးအစိုးရပြည်ထောင်စုနဲ့လူဝဲမှုကြီးကြပ်ရေးဝန်ကြီးဌာနလက်အောက်မှာရှိတဲ့လူဝဲမှုကြီးကြပ်ရေးဦးစီးဌာနကဦးဆောင်ပြုလုပ်တဲ့ပြည်ပရောက်မြန်မာနိုင်ငံသားမိဘနှစ်ပါးမှမွေးဖွားတဲ့သားသမီးများအားမွေးစည်ရင်လက်မှတ်ထုတ်ပေးရေးလုပ်ငန်းဆိုင်ရာဗဟုကော်မတီအစည်းအဝေးနှစ်မြင့်ဆောင်2023ကိုဩဂုတ်လ12ရက်နေ့လည်တနားကြီးကကျင်းပပြုလုပ်ပါတယ်အဆိုပါအစည်းအဝေးမှာဗဟုကော်မတီဥက္ကဋ္ဌပြည်ထောင်စုနဲ့လူဝဲမှုကြီးကြပ်ရေးဝန်ကြီးဌာနဒုတိယပြည်ထောင်စုဝန်ကြီးခုထေဘူးကအဖွင့်အမှားစကားပြောကြားခဲ့ပါတယ်ဆက်လက်ပြီးတော့လူဝဲမှုကြီးကြပ်ရေးဦးစီးဌာနတွဲဘက်အတွင်းဝန်ကပြည်ပရောက်မြန်မာနိုင်ငံသားမိဘနှစ်ပါးမှမွေးဖွားတဲ့တာသမီများအားမွေးစည်ရေးလက်မှတ်ထုတ်ပေးရေးလုပ်ငန်းနဲ့ပတ်သက်ပြီးရှင်းလင်းပြောကြားခဲ့ကတယောက်လာတဲ့ဗဟုကော်မတီတွေကမွေးစည်ရေးလက်မှတ်လျှောက်ထားလာမှုများအားထုတ်ပေးနိုင်ရေးအတွက်အဆုံးပြတ်ပေးခဲ့ပြီးတော့အစည်းအဝေးကိုအောင်မြင်စွာရည်နာခဲ့ပါတယ်ဆလတ်တင်ဆက်ပေးမှာကစောမြို့နယ်ကစစ်ဘေးရှောင်တွေကိုအမျိုးသားညီညွတ်ရေးအစိုးရစောကျမ်းမာရေးတာဝန်ခံနဲ့စစ်တပ်သားတွေကကျမ်းမာရေးစောင့်ရှောက်မှုပေးနေတယ်ဆိုတဲ့သတင်းမှာမကွေးတိုင်းစောမြို့နယ်ကစစ်ဘေးရှောင်တွေကိုအမျိုးသားညီညွတ်ရေးအစိုးရစောကျမ်းမာရေးတာဝန်ခံနဲ့ PDF အမှတ်1စစ်ဒေသဂံကောခရိုင်အမှတ်73တပ်ရင်းကစစ်တပ်သားတွေကကျမ်းမာရေးစောင့်ရှောက်မှုပေးနေတယ်လို့ The U Folks and ကြောက်ထူကထုတ်ပြန်ပါတယ်။စောမြို့နယ်အတွင်းရောက်ရှိနေကြတဲ့တခြားဒေသတွေကနေရွှန့်ခွာစစ်ဘေးရှောင်ပြည်သူတွေနဲ့မြို့နယ်အတွင်းမှာရှိတဲ့ခြေရွာသူခြေရွာသားတွေကိုဂံကောခရိုင်အမှတ်73တပ်ရင်းကစစ်တပ်သားတွေနဲ့အမျိုးသားညီညွတ်ရေးအစိုးရစောမြို့နယ်ကျမ်းမာရေးတာဝန်ခံတွေစုပေါင်းပြီးတော့ကျမ်းမာရေးစောင့်ရှောက်မှုတွေဆောင်ရွက်ပေးခဲ့တာပါပြီးခဲ့တဲ့ဇူလိုင်လအတွင်းအကြမ်းဖက်စစ်ကောင်စီတရက်စစ်ကြောင်းနှစ်ကြောင်းထိုးဝင်မှုကြောင့်စစ်ဘေးရှောင်ပြည်သူအများအပြားရှိခဲ့တာကြောင့်လိုအပ်တဲ့ကျမ်းမာရေးစောင့်ရှောက်မှုတွေကိုယနေ့ထိတိုင်ဆောင်ရွက်ပေးနေတယ်လို့ဆိုပါတယ်ရှမ်းပြည်နယ်အတွင်းကနမ်စီဒီယံဝန်ထမ်းတွေကိုအကြမ်းဖက်စစ်တပ်ရဲ့အရင်အင်အားအဖြစ်ဖွဲ့စည်းဖို့လှုံ့ဆော်နေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။
ရှမ်းပြည်နယ်တောင်ပိုင်းအတွင်းကနမ်စီရီယာဝန်ထမ်းတွေကိုအကြမ်းဖက်စစ်တပ်ရဲ့အရန်အင်အားဖြစ်နေဖွဲ့စည်းဖို့အတွက်လှုံ့ဆော်နေတယ်လို့ဖျက်သီးတွေကသတင်းပေးချက်အရသိရပါတယ်။အကြမ်းဖက်စစ်တပ်ကပြည်သူ့စစ်မဟာဗျူဟာဖော်ဆောင်ဖို့အတွက်အကြမ်းဖက်စစ်တပ်ရဲ့အရန်အင်အားတွေကိုပြည်သူ့စစ်တပ်ရင်အသွင်နဲ့ဖွဲ့စည်းရမယ်ဆိုပြီးတော့ညွှန်ကြားချက်ထဲမှာဖော်ပြထားတာပါ။PVTV ကလက်ခံရရှိထားတဲ့စာရွက်ထဲမှာတော့အကြမ်းဖက်စစ်တပ်ရဲ့အရှိပိုင်းတိုင်းစစ်ဌာနချုပ်နယ်မြေအတွင်းပြည်내ရုံတွေတောင်ကြီးခရိုင်ကလောခရိုင်ပိုးကိုပိုင်အုတ်ချုပ်ခွင့်ရဒေသနဲ့တနုကိုပိုင်အုတ်ချုပ်ခွင့်ရဒေသတို့ကခရိုင်ရုံနဲ့မြို့နယ်အလိုက်ဝန်ထမ်းတွေကြားမှာအလုံးကိုစည်ရင်ပြုစုဖို့အတွက်ဖော်ပြထားတာကိုတွေ့ရပါတယ်အဆိုပါစာရင်းမှာတော့အကြမ်းဖက်စစ်တပ်လက်ပါစီရဲတပ်ဖွဲ့ရဲ့စည်ရင်ကိုထည့်သွင်းမကောက်ခံမှုအတွက်လည်းဖော်ပြထားပါတယ်တရင်ပေးပို့လာတဲ့ဖရဲသီးရဲ့ပြောပြချက်အရတော့အဆိုပါစာထုတ်ပြန်လိုက်တဲ့အတွက်နမ်စီဒီယန်တွေကပါစစ်တပ်ရမှကြောက်လို့ထွက်ပြေးနိုင်တယ်လို့ဆိုပါတယ်။အမျိုးသားညီညွတ်ရေးအစိုးရပြည်သူ့ကာကွယ်ရေးတပ်မတော် PDF အပါအဝင်မဟာမိတ်ပူးပေါင်းတပ်တွေတိုင်းဒေသလက်နက်ကိုင်တော်လှန်ရေးတပ်တွေနဲ့တိုက်ခိုက်ရတဲ့တိုက်ပွဲတွေမှာရှုံးနိမ့်လာတဲ့အကြမ်းဖက်စစ်တပ်ကနီလမျိုးစုံအသုံးပြုပြီးတော့အင်အားဖြည့်တင်းမှုတွေကိုလှုံ့ဆော်နေတာလည်းဖြစ်ပါတယ်။ဆလတ်တင်ဆက်ပေးမှာကတော့ကလေးမျိုးနဲ့အတွင်မှာနေမကောင်းလို့စီကန်းလှပြတဲ့တားမိနှုံကိုအကြမ်းဖက်စစ်တပ်ကမိရှို့တပ်ဖြတ်လိုက်တဲ့တဲ့မှာစကိုင်းတိုင်းကလေးမျိုးနဲ့တောင်ပိုင်းကစက္ကန့်ကြီးရွာမှာနေမကောင်းလို့စီကန်းလှပြတဲ့တားမိနှုံကိုအကြမ်းဖက်စစ်တပ်ကတပ်ဖြတ်လိုက်တယ်လို့ဒေသခံတွေကပြောပါတယ်အကြမ်းဖက်စစ်တပ်ကတပ်ဖြတ်သွားတဲ့အလောင်းတွေကိုဒေသခံတွေကတွေ့ရှိခဲ့တာဖြစ်ပြီးတော့အသက်ခံရသူတွေကအသက်50အရွယ်ဒေါ်ဝေးအီယန်နဲ့တားဖြစ်သူအသက်30အရွယ်ကိုစမြူအဲရုဖြစ်ပါတယ်။အကြမ်းဖက်စစ်တပ်ကအဆိုပါတားအမိကိုဩဂုတ်လ12ရက်နေ့မှာမိရှုတပ်ဖြတ်လိုက်တာလို့ဒေသခံတွေကပြောပါတယ်။တပ်ဖြတ်ခံရတဲ့တားအမိကကလေးမျိုးတောင်ပိုင်းကျွန်းရောင်ကြီးရွာမှာနေထိုင်သူတွေဖြစ်တယ်လို့လည်းသိရပါတယ်။ကလေးမျိုးတောင်ပိုင်းကိုစစ်ကြောင်းထုတ်ဝင်ရောက်လာတဲ့အကြမ်းဖက်စစ်တပ်ကိုဩဂုတ်လ17ရက်နေ့မှာစက္ကန့်ကြီးရွာအနီးဒေသကာကွယ်ရေးတပ်တွေကတိုက်ခိုက်ခဲ့တာဖြစ်ပြီးတော့အဲ့ဒီတိုက်ခိုက်မှုအပြီးမှာအကြမ်းဖက်စစ်တပ်ကဒေသခံ15ဦးခန့်ကိုတစားခံအဖြစ်ဖမ်းဆီးသွားခဲ့တယ်လို့အထက်ပါတာမီနှုတ်ကိုလည်းတပ်ဖြတ်ခဲ့တာဖြစ်ပါတယ်အခုတခါတင်ဆက်ပေးမှာကတော့မြိုင်မြို့နယ်အတွင်းကအကြမ်းဖက်စစ်တပ်တပ်ဆွဲထားတဲ့တရက်ကွပြူရွာကိုတော်လှန်ရေးပူးပေါင်းတပ်ဖွဲ့တွေကတိုက်ခိုက်ရမှာအကြမ်းဖက်စစ်တပ်က3ဦးသေဆုံးတဲ့တဲ့မှာမကွေးတိုင်းမြိုင်မြို့နယ်အတွင်းကအကြမ်းဖက်စစ်တပ်တပ်ဆွဲထားတဲ့ပြူရွာကိုတော်လိုင်းပူပေါင်းတပ်ဖွဲ့တွေကဩဂုတ်လ12ရက်မွန်လွဲ2နာရီ30မိနစ်မှာတိုက်ခိုက်မှုတွေပြုလုပ်ခဲ့ရာအကြမ်းဖက်စစ်တပ်က3ဦးသေဆုံးတယ်လို့ Earthquake People's Defense Force ကဒီကနေ့မှသတင်းထုတ်ပြန်ပါတယ်။အဆိုပါတိုက်ခိုက်မှုကိုအညာဒေသမဟာဗျူဟာကြီးကြပ်ရေးအဖွဲ့ရဲ့စီမံကော့ကဲမှုနဲ့မြိုင်မြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ Drone တပ်ဖွဲ့ဖြစ်တဲ့မြိုင် UAV Fighter ပခုတ်ကူအောက်ွေအဖွဲ့နယ်မြေကဝန်ပလီပြောက်ကြားတပ်ဖွဲ့တို့နဲ့အတူဒေသခံတော်လှန်ရေးအင်အားစုများပူးပေါင်းပြုလုပ်ခဲ့တာဖြစ်တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။တိုက်ခိုက်မှုအတွင်းအချမ်းဘတ်စစ်တပ်က3ဦးသေဆုံးပြီးထိခိုက်ဒဏ်ရာရမှုများပြားခဲ့တယ်ဆိုတာနဲ့ပြည်သူတော်လှန်ရေးတပ်သားတွေဘက်ကအထိခိုက်မရှိစုခွာနိုင်ခဲ့တယ်လို့အောက်ွေ People's Defense Force ကပြောပါတယ်လာရှိုးမြို့နယ်မှာ3ရက်ဆက်တိုက်ပွဲဖြစ်ပွားခဲ့ပြီးအကြမ်းဖက်စစ်တပ်ကတိုက်ဆုံမှုရှိခဲ့တယ်လို့ TNL အသိပေးလိုက်တဲ့သတင်းကိုလည်းတင်ဆက်ပေးပါဦးမယ်။ရှမ်းပြည်နယ်မြောက်ပိုင်းလာရှိုးမြို့နယ်မှာတောင်တက်မတော် TNL နဲ့အကြမ်းဖက်စစ်ကောင်စီတပ်တို့3ရက်ဆက်တိုက်ပွဲဖြစ်ပွားခဲ့ပြီးတော့စစ်တပ်ဘက်ကတိုက်ဆုံမှုတွေရှိခဲ့တယ်လို့ TNL ရဲ့သတင်းထုတ်ပြန်မှုတွေအရသိရပါတယ်။ဇူလိုင်လတတိယဘက်ကတည်းကလာရှိုးမူဆဲကော့ခိုင်ကြောင်မဲဒေတာတွေမှာတိုက်ပွဲတွေဖြစ်ပွားခဲ့တဲ့ TNL နဲ့အကြမ်းဖက်စစ်ကောင်စီတပ်တို့ဟာဩဂုတ်လ9ရက်နေ့ကနေ17ရက်နေ့အထိလာရှိုးမြို့နယ်ဟိုလောက်ရွာနဲ့နမ်လောင်ရွာအနီးမှာတိုက်ပွဲတွေဖြစ်ပွားခဲ့တာပါဩဂုတ်လ9ရက်နေ့10ရက်နေ့တိုက်ပွဲတွေမှာစစ်ကောင်စီတပ်ကတေဆုံးထိခိုက်မှုရှိပြီးလေကြောင်းအသုံးပြုတိုက်ခိုက်တာတွေလည်းရှိခဲ့ကြောင်း TNL ကသတင်းထုတ်ပြန်ထားပါတယ်ဩဂုတ်လ17ရက်ဟိုလောက်ရွာအနီးတိုက်ပွဲကတော့စစ်ကောင်စီရဲ့တပ်စခန်းကို TNL ကထိုးစစ်ဆင်ခဲ့တာလို့အသိပေးထားပါဗျ။အကြမ်းဖက်စစ်ကောင်စီတပ်ကလည်းတိုက်ပွဲဖြစ်ပွားရာကိုစစ်ကူအင်အားများပြားပို့ဆောင်နေတယ်လို့ဆိုပါတယ်။ TNL နဲ့စစ်ကောင်စီတပ်တို့ဟာဇူလိုင်လနဲ့ဩဂုတ်လအတွင်းတိုက်ပွဲ12ကြိမ်ထပ်မံဖြစ်ပွားခဲ့ပြီးတော့စစ်ကောင်စီတပ်က25ဦးထပ်မံတိုက်ဆုံခဲ့ပြီး၎င်းတို့စီကနေပြီးတော့လက်နက်ခဲယံတွေကို TNL ကသိမ်းဆည်းရမိတာတွေလည်းရှိခဲ့ပါဗျ။
အခုနောက်ဆုံးမြန်မာနိုင်ငံတဝန်ကလူလူသပိတ်သတင်းတွေကိုစူးစီးတင်ဆက်ပေးပါမယ်။ရှင်မပင်မြို့နယ်ရွှေနွယ်သွေးသပိတ်စစ်ကြောင်းကဆီယနာရှင်စက်ကြီးဆန္ဒပြသပိတ်ပြုလုပ်ခဲ့ပါတယ်။တော်လန်ပြည်သူတွေကရွှေနွယ်သွေးသပိတ်စစ်ကြောင်းဆိုတဲ့စကားကိုကိုက်ဆောင်ပြီးတော့ဆီယနာရှင်အမြင့်ပြည့်ချီမုံရေးချီတက်ခဲ့ကြပါတယ်။ရင်းမပင်မြို့နယ်မြောက်ချမ်းကြီးရွာရဲ့လူထုတပိတ်ကအကြမ်းဖက်စစ်တပ်ကြရှုံရေးဆန္ဒပြတပိတ်ပြုလုပ်ပါတယ်။တော်လှန်ပြည်သူတွေကဖက်စစ်စိတ်တဲ့အမြင့်ဖြတ်ဆိုတဲ့စကားကိုကင်ဆယ်ပြီးတော့ချီတက်ဆန္ဒပြခဲ့ပါတယ်။စကိုင်းတိုင်းရွှေဘိုခရိုင်ဝက်လက်မြို့နယ်မှာတော့ဘကတာကျောင်းသားတွေကဦးဆောင်ပြီးအကြမ်းဖက်စစ်တပ်ကြရှုံရေးဆန္ဒပြတပိတ်ကိုပြုလုပ်ကြပါတယ်။တော်လှန်ပြည်သူတွေကအင်အားအများအပြားနဲ့အလံတွေကင်ဆယ်ပြီးတော့ချီတက်ခဲ့ကြတာပါ။ဒါကတော့ဩဂုတ်လ14ရက်နေ့သတင်းတွေနဲ့လူလူဆန္ဒပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ကျေးဇူးတင်ပါတယ်ရှင်2023ခုနှစ်ဩဂုတ်လ14ရက်နေ့မှ20ရက်နေ့အထိမိုးလေဝသအခြေအနေတွေကိုတင်ပြသွားပါမယ်။ယခုတစ်ပတ်အတွင်းထူးခြားချက်မှာလာမယ့်ရက်သက်တစ်ပတ်မှာလည်းမိုးလေကာလရဲ့လက္ခဏာရများဖြစ်တဲ့မုတ်တုံလေးဖျားနဲ့မြောင်နှင်းနဲ့မုတ်တုံလေးဖျားနဲ့ဆဲတို့ဟာအင်အားကောင်းလာခြင်းပြန်လည်အားရခြင်းတို့ကိုအလှည့်ချပြောင်းလဲနေပြီးမုတ်တုံလေးအင်အားလည်းအတက်အကျပြောင်းလဲစေပါရယ်။မိုးများစေတဲ့မိုးလေကာလဟာယခုဩဂုတ်လကုန်တွင်ပြီးဆုံးမှဖြစ်ပြီးစက်တင်ဘာလ1ရက်နေ့မှစတင်၍မြန်မာနိုင်ငံတပြည်လုံးမှအနောက်တောင်မုတ်တုံလေပြန်လည်ဆုတ်ခွာပြီးချိန်အထိကာလကိုမိုးနောက်ကာလလို့သတ်မှတ်ထားပါရယ်။ထူးခြားချက်မှာလာမယ့်ရက်သက်တစ်ပတ်မှာမုတ်တုံလေဖျားနဲ့ဆဲတစ်ခုဆက်လက်ဖြစ်ပေါ်စေပြီးရေငွေ့များရယူကမြန်မာနိုင်ငံဘော်တို့မုတ်တုံလေနဲ့အတူပေးပို့နေစေဖြစ်တာကြောင့်ကံယူရန်နဲ့ကုန်းတွင်းဒေသတချို့တို့မှမိုးဆက်လက်ပေါ်နေစေမှာဖြစ်ပါရယ်။ယခုတစ်ပတ်တွင်ပဲခူးတိုင်း၊စကိုင်းတိုင်းအထက်ပိုင်း၊ကချင်ပြည်နယ်၊မွန်ပြည်နယ်နဲ့တနင်္သာရီတိုင်းတို့မှာနောက်တစ်ချိန်ထပ်မံမိုးသည်ထန်နိုင်တာကိုသတိပြုစေလိုပါရယ်။မိုးများမှုကြောင့်နောက်ဆက်တွဲဆူချိုများဖြစ်တဲ့ရေကြီးရေရှမ်းမြေပြိုပေးတို့ကိုအထူးသတိထားပြင်ဆင်နေထိုင်သင့်မှာကြောင်းအသိပေးအပ်ပါရယ်။နေ့လိုက်တစ်ပတ်စာမိုးလေဝသအခြေအနေတွေကိုဆက်လက်တင်ပြသွားပါမယ်ရှင်။ဩဂုတ်လ14ရက်နေ့အတွက်ခမန်းချက်မြန်မာနိုင်ငံအထက်ပိုင်းနဲ့အလဲပိုင်းတို့မှာအနောက်တောင်လေများတိုက်ခတ်နိုင်ပြီးတောင်ပိုင်းတွင်အနောက်တောင်လေများတိုက်ခတ်နေနိုင်ပါတယ်။နှွေမုတ်တုံအခြေအနေမှာဘင်္ဂလားပင်လယ်အော်နဲ့ကပ်ပလီပင်လယ်ပြင်တို့မှာမုတ်တုံလေအားအသင့်အတင်မှအားကောင်းလာနိုင်ပါတယ်။ကုန်းတွင်းမုတ်တုံလေဖျားနဲ့ဆဲတခုဟာပြန်လည်အပြုတ်လာလျက်ရှိနေပါတယ်။မိုးအခြေအနေမှာတနင်္သာရီတိုင်းမွန်ပြည်နယ်၊ကရင်ပြည်နယ်၊ရန်ကုန်တိုင်း၊ပဲခူးတိုင်း၊ရခိုင်ပြည်နယ်နဲ့စကိုင်းတိုင်းအထက်ပိုင်းတို့မှာနေရာစိတ်စိတ်ချင်းပြည်နယ်ရှမ်းပြည်နယ်အစီပိုင်းနဲ့ကယားပြည်နယ်တို့မှာနေရာကျကျနဲ့ကြံ့ဒေသများတွင်နေရာကွက်ကြားမိုးရွာနိုင်ပါတယ်။မြမပင်လယ်ပြင်တွင်အနောက်နောက်တောင်ပမာလီဟာတနအိုင်လျင်10မိုင်မှ15မိုင်ခန့်အထိတိုက်ခတ်နိုင်ပြီးလိုင်းအသင့်အင်မှလိုင်းကြီးနိုင်ပါတယ်။ဩဂုတ်လ15ရက်နေ့အတွက်ခမန်းချက်မြမနိုင်ငံအထက်ပိုင်းနဲ့အလဲပိုင်းတို့တွင်အနောက်တောင်လေများတိုက်ခတ်နိုင်ပြီးတောင်ပိုင်းတွင်အနောက်နောက်တောင်လေများတိုက်ခတ်နေနိုင်ပါတယ်။နွေမုတ်တုံအစီအနေမှာဘင်္ဂလားပင်လယ်အော်နဲ့ကပ်ပလီပင်လယ်ပြင်တို့မှာမုတ်တုံလေအားအသင့်အတင်မှအားကောင်းလာနိုင်ပါတယ်။ကုန်းတွင်းမုတ်တုံလေဖျားနဲ့ဆဲတခုဆက်လက်တည်ရှိနေပါတယ်။မိုးအခြေအနေမှာတနင်္သာရီတိုင်းမွန်ပြည်နယ်၊ကရင်ပြည်နယ်၊ရန်ကုန်တိုင်း၊ပဲခူးတိုင်း၊ရခိုင်ပြည်နယ်၊ချင်းပြည်နယ်၊စကိုင်းတိုင်းအထက်ပိုင်း၊ကချင်ပြည်နယ်နဲ့ရှမ်းပြည်နယ်အစီပိုင်းတို့မှာနေရာစိတ်စိတ်၊ကယားပြည်နယ်၊မကွေးတိုင်းနဲ့စကိုင်းတိုင်းအောက်ပိုင်းတို့မှာနေရာကျဲဆဲနဲ့ကြံ့ဒေသများတွင်နေရာကွက်ကြားမိုးရွာနိုင်ပါတယ်။မြမပင်လယ်ပြင်တွင်အနောက်နောက်တောင်ပမာလီဟာတနအိုင်လျင်10မိုင်မှ15မိုင်ခန့်အထိတိုက်ခတ်နိုင်ပြီးလိုင်းအသင့်အင်မှလိုင်းကြီးနိုင်ပါတယ်။ဩဂုတ်လ16ရက်နေ့အတွက်ခမန်းချက်မြမနိုင်ငံအထက်ပိုင်းနဲ့အလဲပိုင်းတို့တွင်အနောက်တောင်လေများတိုက်ခတ်နိုင်ပြီးတောင်ပိုင်းတွင်အနောက်နောက်တောင်လေများတိုက်ခတ်နေနိုင်ပါတယ်။နှွေမုတ်တုံအခြေအနေမှာဘင်္ဂလားပင်လယ်အော်နဲ့ကပ်ပလီပင်လယ်ပြင်တို့မှာမုတ်တုံလေအားအသင့်အင်မှအားကောင်းလာနိုင်ပါတယ်။ကုန်းတွင်းမုတ်တုံလေဖျားနဲ့ဆက်တခုဆက်လက်တည်ရှိနေပါတယ်။မိုးအခြေအနေမှာတနင်္သာရီတိုင်းမွန်ပြည်နယ်၊ကရင်ပြည်နယ်၊ရန်ကုန်တိုင်းနဲ့ပဲခူးတိုင်းတို့မှာနေရာအနှံ့အပြား၊ရခိုင်ပြည်နယ်၊ချင်းပြည်နယ်၊စကိုင်းတိုင်းအထက်ပိုင်း၊ကချင်ပြည်နယ်နဲ့ရှမ်းပြည်နယ်အစီပိုင်းတို့မှာနေရာစိတ်စိတ်၊ကယားပြည်နယ်၊မကွေးတိုင်းနဲ့စကိုင်းတိုင်းအောက်ပိုင်းတို့မှာနေရာကျဲကျဲနဲ့ကြံ့ဒေသများတွင်နေရာကွက်ကြားမိုးရွာနိုင်ပါတယ်။မွန်ပြည်နယ်နဲ့တနင်္သာရီတိုင်းတို့မှာတကြောပြန်မိုးကြီးနိုင်ပါတယ်။မြမပင်လယ်ပြင်တွင်အနောက်နောက်တောင်ပမာလီဟာတနအိုင်လျင်10မိုင်မှ15မိုင်ခန့်အထိတိုက်ခတ်နိုင်ပြီးလိုင်းအသင့်အင်မှလိုင်းကြီးနိုင်ပါတယ်။
ဩဂုတ်လ19ရက်နေ့အတွက်ခမန်းချက်မြန်မာနိုင်ငံအချက်ပိုင်းနဲ့အလဲပိုင်းတို့ရင်းအနောက်တောင်လေးများတိုက်ခတ်နိုင်ပြီးတောင်ပိုင်းတွင်အနောက်နောက်တောင်လေးများတိုက်ခတ်နေနိုင်ပါတယ်။နှွေမုတ်တုံအခြေအနေမှာဘင်္ဂလားပင်လယ်အော်နဲ့ကပလီပင်လယ်ပြင်တို့မှာမုတ်တုံလေးအားအသင့်အတင့်မှအကောင်လာနိုင်ပါတယ်။ကုန်းနှင်းမုတ်တုံလေးဖျားနဲ့ဆဲတခုဟာပုံမှုအကောင်လာနိုင်ပါတယ်။မိုးအခြေအနေမှာတနင်္သာရီတိုင်းမွန်ပြည်နယ်၊ကရင်ပြည်နယ်၊ရန်ကုန်တိုင်းနဲ့ပဲခူးတိုင်းတို့မှာနေရာအနှံ့အပြားရခိုင်ပြည်နယ်၊ချင်းပြည်နယ်၊စကိုင်းတိုင်းအထက်ပိုင်း၊ကချင်ပြည်နယ်နဲ့ရှမ်းပြည်နယ်အရှေ့ပိုင်းတို့မှာနေရာစိတ်စိတ်၊ကယားပြည်နယ်၊မကွေးတိုင်းနဲ့စကိုင်းတိုင်းအောက်ပိုင်းတို့မှာနေရာကျဲကျဲနဲ့ကြံဒေသများတွင်နေရာကွက်ကြားမိုးရွာနိုင်ပါတယ်။ပဲခူးတိုင်း၊မွန်ပြည်နယ်နဲ့တနင်္သာရီတိုင်းတို့မှာတစော့ပြန်မိုးကြီးနိုင်ပါတယ်။မြမပင်လယ်ပြင်တွင်အနောက်အနောက်တောင်မမလီဟာတနအိလျင်10မိုင်မှ15မိုင်ခန့်အထိတိုက်ခတ်နိုင်ပြီးလှိုင်းအသင့်အတင့်မှလှိုင်းကြီးနိုင်ပါတယ်။ဩဂုတ်လ18ရက်နေ့အတွက်ခမန်းချက်မြန်မာနိုင်ငံအထက်ပိုင်းနဲ့အလဲပိုင်းတို့တွင်အနောက်တောင်လေများတိုက်ခတ်နိုင်ပြီးတောင်ပိုင်းတွင်အနောက်အနောက်တောင်လေများတိုက်ခတ်နေနိုင်ပါတယ်။နှွေမုတ်တုံအခြေအနေမှာဘင်္ဂလားပင်လယ်အော်နဲ့ကပလီပင်လယ်ပြင်တို့မှာမုတ်တုံလေအားအသင့်အတင့်မှအကောက်နိုင်ပါတယ်။ကုန်းနှင်းမုတ်တုံလေဖျားနဲ့ဆဲတခုဟာပုံမှုအကောက်လာနိုင်ပါတယ်။မိုးအခြေအနေမှာတနင်္သာရီတိုင်းမွန်ပြည်နယ်၊ကရင်ပြည်နယ်၊ရန်ကုန်တိုင်းနဲ့ပဲခူးတိုင်းတို့မှာနေရာအနှံ့အပြားရခိုင်ပြည်နယ်၊ချင်းပြည်နယ်၊စကိုင်းတိုင်းအထက်ပိုင်း၊ကချင်ပြည်နယ်နဲ့ရှမ်းပြည်နယ်အရှေ့ပိုင်းတို့မှာနေရာစိတ်စိတ်၊ကယားပြည်နယ်၊မကွေးတိုင်းနဲ့စကိုင်းတိုင်းအောက်ပိုင်းတို့မှာနေရာကျဲကျဲနဲ့ကြံဒေသများတွင်နေရာကွက်ကြားမိုးရွာနိုင်ပါတယ်။ပဲခူးတိုင်း၊စကိုင်းတိုင်းအထက်ပိုင်း၊ကချင်ပြည်နယ်၊မွန်ပြည်နယ်နဲ့တနင်္သာရီတိုင်းတို့မှာနေရာကွက်၍မိုးကြီးနိုင်ပါတယ်။မြမပင်လယ်ပြင်တွင်အနောက်အနောက်တောင်ပမာလီဟာတနအိလျင်10မိုင်မှ15မိုင်ခန့်အထိတိုက်ခတ်နိုင်ပြီးလှိုင်းအသင့်အတင့်မှလှိုင်းကြီးနိုင်ပါတယ်။ဩဂုတ်လ19ရက်နေ့အတွက်ခမန်းချက်မြန်မာနိုင်ငံအထက်ပိုင်းနဲ့အလဲပိုင်းတို့တွင်အနောက်တောင်လေများတိုက်ခတ်နိုင်ပြီးတောင်ပိုင်းတွင်အနောက်နောက်တောင်လေများတိုက်ခတ်နေနိုင်ပါတယ်။နှွေမုတ်တုံအခြေအနေမှာဘင်္ဂလားပင်လယ်အော်နဲ့ကပလီပင်လယ်ပြင်တို့မှာမုတ်တုံလေအကောက်လာနိုင်ပါတယ်။ကုန်းနှင်းမုတ်တုံလေဖျားနဲ့ဆဲဟာပုံမှုအကောက်လာနိုင်ပါတယ်။မိုးအခြေအနေမှာတနင်္သာရီတိုင်းမွန်ပြည်နယ်၊ကရင်ပြည်နယ်၊ရန်ကုန်တိုင်း၊ပဲခူးတိုင်းနဲ့ရခိုင်ပြည်နယ်တို့မှာနေရာအနှံ့အပြားအေရရီတိုင်းချင်းပြည်နယ်စကိုင်းတိုင်းအထက်ပိုင်းကချင်ပြည်နယ်နဲ့ရှမ်းပြည်နယ်အရှေ့ပိုင်းတို့မှာနေရာစိတ်စိတ်ကယားပြည်နယ်မကွေးတိုင်းနဲ့စကိုင်းတိုင်းအောက်ပိုင်းတို့မှာနေရာကျဲကျဲနဲ့ကြံဒေသများတွင်နေရာကွက်ကြားမိုးရွာနိုင်ပါတယ်။ပဲခူးတိုင်းစကိုင်းတိုင်းအထက်ပိုင်းကချင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းတို့မှာနေရာကွက်၍မိုးကြီးနိုင်ပါတယ်။မြမပင်လယ်ပြင်တွင်အနောက်နောက်တောင်ပမာလီဟာတနအိလျင်10မိုင်မှ15မိုင်ခန့်အထိတိုက်ခတ်နိုင်ပြီးလှိုင်းအသင့်အတင့်မှလှိုင်းကြီးနိုင်ပါတယ်ရှင်။ဩဂုတ်လ20ရက်နေ့အတွက်ခမန်းချက်မြန်မာနိုင်ငံအထက်ပိုင်းနဲ့အလဲပိုင်းတို့တွင်အနောက်တောင်လေများတိုက်ခတ်နိုင်ပြီးတောင်ပိုင်းတွင်အနောက်အနောက်တောင်လေများတိုက်ခတ်နေနိုင်ပါတယ်။နှွေမုတ်တုံအခြေအနေမှာဘင်္ဂလားပင်လယ်အော်နဲ့ကပလီပင်လယ်ပြင်တို့မှာမုတ်တုံလေအကောက်နေနိုင်ပါတယ်။ကုန်းနှင်းမုတ်တုံလေဖျားနဲ့ဆဲဟာပုံမှုအကောက်လာနိုင်ပါတယ်။မိုးအခြေအနေမှာတနင်္သာရီတိုင်းမွန်ပြည်နယ်၊ကရင်ပြည်နယ်၊ရန်ကုန်တိုင်း၊ပဲခူးတိုင်းနဲ့ရခိုင်ပြည်နယ်တို့မှာနေရာအနှံ့အပြားအေရရီတိုင်းချင်းပြည်နယ်စကိုင်းတိုင်းအထက်ပိုင်းကချင်ပြည်နယ်နဲ့ရှမ်းပြည်နယ်အရှေ့ပိုင်းတို့မှာနေရာစိတ်စိတ်ကယားပြည်နယ်မကွေးတိုင်းနဲ့စကိုင်းတိုင်းအောက်ပိုင်းတို့မှာနေရာကျဲကျဲနဲ့ကြံဒေသများတွင်နေရာကွက်ကြားမိုးရွာနိုင်ပါတယ်။ပဲခူးတိုင်းမွန်ပြည်နယ်နဲ့တနင်္သာရီတိုင်းတို့မှာနေရာကွက်၍မိုးကြီးနိုင်ပါတယ်။မြမပင်လယ်ပြင်တွင်အနောက်အနောက်တောင်ပမာလီဟာတနအိလျင်10မိုင်မှ15မိုင်ခန့်အထိတိုက်ခတ်နိုင်ပြီးလှိုင်းအသင့်အတင့်မှလှိုင်းကြီးနိုင်ပါတယ်ရှင်။မင်္ဂလာပါကျွန်တော်တေးဥဆောင်တောင်းပါကျွန်တော်အခုပြောချင်တာလေးကကျမ်းဖက်စစ်ကောင်စီကလူထုအနာကိုမတရားသဖြင့်သိမ်းယူဖို့စ조사ခဲ့ခြင်းကနေစပြီးဒီသူရန်သူတပွဲသဘောထားပြီးမျိုးမျိုးစုံနဲ့ရက်ဆက်ရုံမှနေရတယ်လို့ဒီသူတွေအားလုံးသိဒါတွေကိုဘာကြီးကလည်းသိရှိပြီးကျမ်းဖက်စစ်ကောင်စီရဲ့ရာဇဝတ်မှုတွေကိုဒါစီရေးယူနိုင်ဖို့လိုအပ်လာပါတယ်ဒါကြောင့်ကျွန်တော်တို့ကမြန်မာနိုင်ငံရဲ့သတင်းအချက်အလက်အမှန်တွေကို social platform မျိုးစုံအနေနဲ့တစ်ဆင့်ပေးဖို့တင်ပြနေကြတာဖြစ်ပါတယ်။ Facebook platform သာမကအခြား social platform တွေဖြစ်တဲ့ Twitter, Instagram, YouTube စတာတွေကိုပါတွင်တင်ကြကြအသုံးပြုပြီးလည်းအချက်အလက်တွေမျှဝေနေကြတာကိုတွေ့ရပါတယ်။ social platform တွေဟာလေးစီးစင်းမှုများဆန်းတယ်လို့မြန်မာတွေဝါရဖြန့်အလိညာစကားတွေစတာတွေကိုလည်းဖြန့်ဝေနိုင်တဲ့နေရာတစ်ခုဖြစ်တာမို့ကျွန်တော်တို့အနေနဲ့မှန်ကန်တဲ့သတင်းအချက်အလက်တွေကိုတော့မျှဝေဖို့လိုအပ်ပါတယ်။
Jambat sekarang siye culun buri, tadi kan tahu tariku, mungkin tiga so, tiga ni bu. Lu kau yang saya wujud tanah ni ni, official Facebook, Twitter, website, sahaja platform ni ada sih. China depan ni, depan mana tiada sahaja siapa le. Lada, itu lulu ni ni, mungkin ada depan cakap le tiga bi, yang le pihon ni bu dia. Lu kau yang saya wujud tanah ni, social media platform jauh tipe mesra page mana? Official Facebook sahaja na. Jelal mana itu, naya nak buat motivasi sebenarnya official Twitter account. Lepas kau yang saya sambil ni mula, China depan ni tisu naya sebenarnya official website. Di social platform ni ane, depan jelal ni, naya so tisu naya buat ni, depan jelal ni, oh, nyawa ni naya. Like and follow ni, terus orang tahu, luar dia jauh, di tu, depan ni apa dia sekian. นัชชาวนัสตงกุเนอโอโกลาสเลียนิมานัสเซียนิยุทีมูลิวตาชินิริโกเดมพิอาตัวบามีชิคุตเบตุนทูจาจามาลามิเจตเดบามาเลมูลิกาลาเยลักนายมยาพิเตมูตงลีพิอาเนมยาเนเนมูตงลีพิอาเนเซดูฮาอิงอากาลาเจนเจนเลอายอจินุโกเลจับยาวเลนิบีมูตงลีอิงอาเลเจจับยาวเลสิบาร์เอ มุมยาสีเรมูเลกาลาฮะจะคู่อโกลาโกเนมปีสองมาพิบีสัปดาห์บาลานเตียนิมาสัตย์เวียมีมานางเงินจะบีลงมาอันเอาจากมุตงลีเปลี่ยนเลยสุขความพิเศษที่กาลาโกมูนาวกาลาลุตเมทาวาร์เอทุกชาติมาลามิเจตเดบามามุตงลีพิอาเนสเซจะคู่สลับพิบปองสีบีเฮงเวียมีอาชายุกามีมานางเงินบอดูมุตงลีเนจูเปปูนิเซพิจาจาวกันยูเรเนกงเนติดาดชูรุมามูสลับปูนิเซมาพิบาร์เอ ชิคุตเบตุนปกติสกายจ่ายทับไปก็เช่นบีเน่มุมบีเน่เน่จะเน่ตารีใจโนมาน่าจะเซ็นทำมาโมเดลแทนไหนนักดูดรีบยูซิลูบาร์เอมุมยามูเจ้าน่าจะด้วยสูจุมยาพิเตยจีเอเชียมีพิวเบรุโกทุดรีทับยันเซนิทายเดมาเจ้าตีปีอับบาร์เอเน่ไล่ทับสามมูลิวตาชินิริโกสลัดเดมพิอาตัวเมเช่โอโกลาสเลียนีจวักคำเจ มีมานางเงี้ยทับไปเนี่ยเลยไปโนมาน่าจะลืมยาได้แค่ไหนบีจำไว้หน่อยน่าจะลืมยาได้แค่นี้ไหนมาเร่หน่วยมดงเชนีมาเป็นลาเป็นเลอเน่กับลีเป็นเลบีโนมามดงลีอาเต็นเดมาอากาลานายมาเร่ก็หน่วยมดงลีพิอาเนสจะคู่หาเป็นเลอาพิวลาเลียชินีมาเร่โมเชนีมาจะเนตารีใจมุมบีเน่กินยมบีเน่เชงงใจปะกูใจรักใครบีเน่เนสกันใจทับไปโนมาเนียเซ่ เช่นบีเน่เช่นบีเน่ชีวายเน่ก็ยาบีเน่รู้มาเนียเจเจเน่เจนที่ตามยาเรนเนียกว่าจะมุยานายมาเร่เนี่ยมาเป็นเลบีเน่เอาน่าจำบ้ามาลีฮาจะนายเลี้ยเซมายมาสังอาไม่แข็งที่ได้แค่นายบีไล่เต็นเจมาไล่จีนายมาเร่โอโกลาสังอาเยเน่จะคำเจเนี่ยมานายเงี้ยทับไปเน่เลบายโนเร่เอาน่าจำลีมยาได้แค่นายบีจำไปเน่เอาน่าจำลีมยาได้แค่นายมาเร่ หน่วยมดงเชนีมาเป็นลาเป็นเลอเน่กับลีเป็นเลบีโนมามดงลีอาเต็นเจมาอากาลานายมาเร่กองหน่วยมดงลีพิอาเนสจะคู่สลัดดิชินีวาเร่โมเชนีมาจะเนตารีใจมุมบีเน่กินยมบีเน่ชงงใจปะกูใจรักใครบีเน่เชมบีเน่สกายใจทับไปก็เชมบีเน่เนเชมบีเน่ชีวายโนมาเนียเซ่เซ่ก็ยาบีเน่มาคุยใจเน่สกายใจเอาไปโนมาเนียเจเจเน่เจนที่ตามยาเรเนียกว่าจะมุยานายมาเร่ มีมาเป็นเลยเป็นเลยน้าวน้าวจำบ้ามาลีฮาจะนายเลี้ยเซมายมาสังอาไม่แข็งที่ได้แค่นายบีไล่เต็นเจมาไล่จีนายมาเร่โอโกลาสเช่าเย็นนี้จะคำนั้นจะมีมานางเงี้ยทับไปเนี่ยเลยไปโนเร่น้าวจำเลยมีได้แค่นายบีจำไว้เนี่ยน้าวน้าวจำเลยมีได้แค่นายมาเร่หน่วยมดงเชนีมาเป็นลาเป็นเลยอันเนี่ยกับลีเป็นเลยเป็นโนมามดงลีอาเต็นเจมาอากาลานายมาเร่กองหน่วยมดงลีพิอาเนสจะคู่สลัดดิชินีวาเร่ มูเชนีมาจะเนตารีใจมุมบีเน่กินยมบีเน่ชงงใจเน่ปะกูใจโนมาเนียเนียจ้ารักใครบีเน่เชียนบีเน่สกายใจทับไปก็เชียนบีเน่เนี่ยเชียนบีเน่ชีวายโนมาเนียเซ่เซ่ก็ยาบีเน่มาคุยใจเน่สกายใจเอาไปโนมาเนียเจเจเน่จันที่ตามยาเรเนียกว่าจ้ามูยานายมาเร่มุมบีเน่เน่จะเนตารีใจโนมาจะจบอย่างมูจีนายมาเร่ยามาเป็นเลยบีเน่เอาน่าจำบ้ามาลีฮาจะนายเลี้ยเซมายมาสังอาไม่แข็งที่ได้แค่นายบีไล่เต็นเต็มมาไล่จีนายมาเร่
အောက်ကလာစခွန်ရည်နေအတွက်ခမန်းချက်မြန်မာနိုင်ငံအချက်ပိုင်းတွေအလေးပိုင်းတွေနောက်တောင်လေးများတိုက်ခတ်နိုင်ပြီးတောင်ပိုင်းတွေအနောက်နောက်တောင်လေးများတိုက်ခတ်နေနိုင်ပါတယ်။ နွေမုတ်တုံချေနေမှာဘင်္ဂလားပင်လယ်အော်နဲ့ကပလီပင်လယ်ပြင်တို့မှာမုတ်တုံလေအားအသင့်အတင်မှာအကောင်လာနိုင်ပါတယ်။ကုန်းနွေမုတ်တုံလေဖျားနဲ့ဆက်တခုဟာပုံမှုအကောင်လာနိုင်ပါတယ်။မိုးချေနေမှာတနင်္သာရီတိုင်းမွန်ပြည်နယ်ကရင်ပြည်နယ်ရန်ကုန်တိုင်းနယ်ပဲခူးတိုင်းတို့မှာနေရာအနှံ့အပြားရခိုင်ပြည်နယ်ချင်းပြည်နယ်စကိုင်းတိုင်းအထက်ပိုင်းကချင်ပြည်နယ်နဲ့ရှမ်းပြည်နယ်အရှေ့ပိုင်းတို့မှာ
မြန်မာပြည်နယ်ပြင်တွင်အနောက်အနောက်တောင်မမလီဟာတနအိနေ့10မိုင်မှ15မိုင်ခန့်အထိတိုက်ခတ်နိုင်ပြီးလှိုင်းအသင့်အတင်မှလှိုင်းကြီးနိုင်ပါသည်။ဩဂုတ်လ18ရက်နေ့အတွက်ခမန်းချက်မြန်မာနိုင်ငံအထက်ပိုင်းနှင့်အလယ်ပိုင်းတို့တွင်အနောက်တောင်လေများတိုက်ခတ်နိုင်ပြီးတောင်ပိုင်းတွင်အနောက်အနောက်တောင်လေများတိုက်ခတ်နိုင်ပါသည်။နှွေမုတ်တုံအခြေအနေမှာဘင်္ဂလားပြည်နယ်အော်နဲ့ကပလီပြည်နယ်ပြင်တို့မှမုတ်တုံလေအားအသင့်အတင်မှအားကောင်းနိုင်ပါသည်။ကုန်းနှင်းမုတ်တုံလေပြားနှင့်ဆဲတကူဟာပုံမအားကောင်းလာနိုင်ပါသည်။မိုးအခြေအနေမှာတနင်္သာရီတိုင်းမွန်ပြည်နယ်၊ကရင်ပြည်နယ်၊ရန်ကုန်တိုင်းနဲ့ပဲခူးတိုင်းတို့မှာနေရာအနှံ့အပြား၊ရခိုင်ပြည်နယ်၊ချင်းပြည်နယ်၊စကိုင်းတိုင်းအထက်ပိုင်း၊ကချင်ပြည်နယ်နဲ့ရှမ်းပြည်နယ်အရှေ့ပိုင်းတို့မှာနေရာစိတ်စိတ်၊ကယားပြည်နယ်၊မကွေးတိုင်းနဲ့စကိုင်းတိုင်းအောက်ပိုင်းတို့မှာနေရာကျကျနဲ့ကြံဒေသများတွင်နေရာကွက်ကြားမိုးရွာနိုင်ပါတယ်။ပဲခူးတိုင်း၊စကိုင်းတိုင်းအထက်ပိုင်း၊ကချင်ပြည်နယ်၊မွန်ပြည်နယ်နဲ့တနင်္သာရီတိုင်းတို့မှာနေရာကွက်၍မိုးကြီးနိုင်ပါတယ်။မြန်မာပြည်နယ်ပြင်တွင်အနောက်အနောက်တောင်ပမာလီဟာတနအိုင်လျင်10မိုင်မှ15မိုင်ခန့်အထိတိုက်ခတ်နိုင်ပြီးလိုင်းအသင့်အတင်မှလိုင်းကြီးနိုင်ပါသည်။ဩဂုတ်လ19ရက်နေ့အတွက်ခမန်းချက်မြန်မာနိုင်ငံအထက်ပိုင်းနှင့်အလယ်ပိုင်းတို့တွင်အနောက်တောင်လေများတိုက်ခတ်နိုင်ပြီးတောင်ပိုင်းတွင်အနောက်အနောက်တောင်လေများတိုက်ခတ်နေနိုင်ပါသည်။နှွေမုတ်တုံအခြေအနေမှာဘင်္ဂလားပြည်နယ်အော်နဲ့ကပလီပြည်နယ်ပြင်တို့မှမုတ်တုံလေအားကောင်းလာနိုင်ပါသည်။ကုန်းနှင်းမုတ်တုံလေပြားနှင့်ဆဲဟာပုံမအားကောင်းလာနိုင်ပါသည်။မိုးအခြေအနေမှာတနင်္သာရီတိုင်းမွန်ပြည်နယ်၊ကရင်ပြည်နယ်၊ရန်ကုန်တိုင်း၊ပဲခူးတိုင်းနဲ့ရခိုင်ပြည်နယ်တို့မှာနေရာအနှံ့အပြား၊ AR တိုင်း၊ချင်းပြည်နယ်၊စကိုင်းတိုင်းအထက်ပိုင်း၊ကချင်ပြည်နယ်နဲ့ရှမ်းပြည်နယ်အရှေ့ပိုင်းတို့မှာနေရာစိတ်စိတ်၊ကယားပြည်နယ်၊မကွေးတိုင်းနဲ့စကိုင်းတိုင်းအောက်ပိုင်းတို့မှာနေရာကျကျနဲ့ကြံဒေသများတွင်နေရာကွက်ကြားမိုးရွာနိုင်ပါတယ်။ပဲခူးတိုင်း၊စကိုင်းတိုင်းအထက်ပိုင်း၊ကချင်ပြည်နယ်၊မွန်ပြည်နယ်နဲ့တနင်္သာရီတိုင်းတို့မှာနေရာကွက်၍မိုးကြီးနိုင်ပါတယ်။မြန်မာပြည်နယ်ပြင်တွင်အနောက်နောက်တောင်ပမာလီဟာတနအိုင်လျင်10မိုင်မှ15မိုင်ခန့်အထိတိုက်ခတ်နိုင်ပြီးလိုင်းအသင့်အတင်မှလိုင်းကြီးနိုင်ပါတယ်ရှင်။ဩဂုတ်လ20ရက်နေ့အတွက်ခမန်းချက်မြန်မာနိုင်ငံအထက်ပိုင်းနှင့်အလယ်ပိုင်းတို့တွင်အနောက်တောင်လေများတိုက်ခတ်နိုင်ပြီးတောင်ပိုင်းတွင်အနောက်နောက်တောင်လေများတိုက်ခတ်နိုင်ပါတယ်။နှွေမုတ်တုံအခြေအနေမှာဘင်္ဂလားပြည်နယ်အော်နဲ့ကပလီပြည်နယ်ပြင်တို့မှမုတ်တုံလေအားကောင်းနေနိုင်ပါတယ်။ကုန်းနှင်းမုတ်တုံလေပြားနှင့်ဆဲဟာပုံမအားကောင်းလာနိုင်ပါတယ်။မိုးအခြေအနေမှာတနင်္သာရီတိုင်းမွန်ပြည်နယ်၊ကရင်ပြည်နယ်၊ရန်ကုန်တိုင်း၊ပဲခူးတိုင်းနဲ့ရခိုင်ပြည်နယ်တို့မှာနေရာအနှံ့အပြား AR တိုင်း၊ချင်းပြည်နယ်၊စကိုင်းတိုင်းအထက်ပိုင်း၊ကချင်ပြည်နယ်နဲ့ရှမ်းပြည်နယ်အရှေ့ပိုင်းတို့မှာနေရာစိတ်စိတ်၊ကယားပြည်နယ်၊မကွေးတိုင်းနဲ့စကိုင်းတိုင်းအောက်ပိုင်းတို့မှာနေရာကျကျနဲ့ကြံဒေသများတွင်နေရာကွက်ကြားမိုးရွာနိုင်ပါတယ်။ပဲခူးတိုင်းမွန်ပြည်နယ်နဲ့တနင်္သာရီတိုင်းတို့မှာနေရာကွက်၍မိုးကြီးနိုင်ပါတယ်။မြန်မာပြည်နယ်ပြင်တွင်အနောက်အနောက်တောင်ပမာလီဟာတနအိုင်လျင်10မိုင်မှ15မိုင်ခန့်အထိတိုက်ခတ်နိုင်ပြီးလိုင်းအသင့်အတင်မှလိုင်းကြီးနိုင်ပါတယ်ရှင်။ဒီနွေဦးတော်လိုင်းရေးမှာအကျန်းဖက်စစ်အာဏာရှင်တွေရဲ့ရက်စက်ကြံကြုံမှုကြောင့်အသက်ပေးခဲ့ရတဲ့နေဦးသူရဲ့ကောင်းတွေများစွာရှိပါတယ်။နေဦးတော်လိုင်းရင်မှာကိုယ့်ရဲ့ရှင်သွေးတူဦးဒါမှမဟုတ်မိဘတူဦးဒါမှမဟုတ်ကိုယ့်ရဲ့အိမ်တော်ဘတ်တူဦးဒါမှမဟုတ်လည်းဆွေမျိုးသားချင်းအစားရှိတဲ့ပြင်ဆုံးရှုံးလိုက်ရတဲ့ဒီမိသားစုရဲ့ဆုံးရှုံးမှုဟာဘာနဲ့မှအစားထိုးလို့မရတဲ့ဖြည့်သိမ့်လို့မရတဲ့ဆုံးရှုံးမှုတစ်ခုပါ True Zero အားလုံးကလည်းဒီဆုံးရှုံးမှုတွေအတွက်စိတ်ထိခိုက်နာခြင်းခံစားကြရတယ်။နာခြင်းခံစားနေမှာမပြီးပဲအသက်ပေးခဲ့ကြတဲ့မျိုးသူရဲ့ကောင်းတွေရဲ့မိသားစုတွေအတွက်ဘဝနောင်ရည်အဆင်ပြေဖို့ဆောင်ရှောက်မှုတွေတစုံတရာလိုအပ်ပါတယ်။အဲ့ဒီတော့ယင်းဒီပေးဆက်ခဲ့ကြတဲ့
သူရဲ့ကောင်းနေရဲ့ကိုသာအသက်ရှင်ကြံ့ရခဲ့တဲ့ကျွန်တော်တို့တွေဟာတာဝန်ကိုယ်စီရှိပါတယ်တော်လိုင်းကြီးမှာမြင့်မြတ်စွာအသက်ပေးလှူခဲ့ကြတဲ့ຫນွေဦးသူရဲ့ကောင်းတွေကိုဂုဏ်ပြုရလဲရောက်တယ်လို့ဒီသူရဲ့ကောင်းတွေရဲ့ကြံ့ရည်သူမိသားစုတွေအတွက်လည်းတစုံတရာနှစ်သိမ့်မှုပေးရရောက်တယ်လို့ຫນွေဦးတော်လိုင်းကြီးအောင်မြင်ဖို့အတွက်အထောက်အကူပြုရလဲရောက်တယ်တို့ຫນွေဦးသူရဲ့ကောင်းများအတွက်ငွေတိုက်စာချုပ်အစီအစဉ်မှာတက်အားတွေပါဝင်ပေးကြဖို့အတွက်သူတို့ဖိတ်ခေါ်ပြရစီရှင်တော်လိုင်းရဲ့အတွက်အသက်ပေးလှူခဲ့တဲ့ຫນွေဦးသူရဲ့ကောင်းတွေကိုရည်စူးပြီးတော့သူတို့ရဲ့ကြံ့ရည်သူမိသားစုတွေအတွက်အထောက်အပံ့တစုံတရာဖြစ်ဖို့တို့ຫນွေဦးသူရဲ့ကောင်းများအတွက်ငွေတိုက်စာချုပ်တွေကိုဝယ်ယူအားပေးရှင်လဲဆိုရင်တော့ www.facebook.com/ourspringheroesfacebook page ကနေတက်ဆက်ဓာတ်ရိုက်ဝယ်ယူနိုင်ပါတယ်ရှင်မြို့တော်ရင်မှာမြင့်မြတ်စွာအသက်ပေးခဲ့ကြရတဲ့သူရဲ့ကောင်းတွေရဲ့အမည်ပါတဲ့ဘွန်းစာချုပ်တွေကိုအလူရှင်တွေရဲ့လက်ထဲကိုပေးပို့သွားမှာဖြစ်ပြီးတော့တော်လိုင်းအောင်တဲ့တနေ့ NUG ကဘွန်းငွေတွေပြန်ထုတ်ပေးတဲ့အခါမှာတော့ဒီငွေတွေကိုကျန်းရဲသူမိသားစုတွေရဲ့လက်ထဲရောက်အောင် PPTV နဲ့သက်ဆိုင်ရာတာဝန်ရှိဝန်ကြီးဌာနတွေကတာဝန်ယူပေးပို့ပေးသွားမှာဖြစ်ပါတယ်အကယ်၍များကျန်းရဲသူမိသားစုတွေနဲ့ဆက်သွယ်မရတာမျိုးဆက်ခံမဲ့မိသားစုဝင်တယောက်ယောက်မရှိတော့တာမျိုးဒီလိုကိစ္စမျိုးတွေဖြစ်လာမယ်ဆိုရင်တော့ဒီငွေတွေကိုကြဆုံးသူရဲကောင်းနေနဲ့တက်ဆိုင်တဲ့ကိစ္စရတစ်ခုခုမှာထည့်သွင်းအသုံးပြုသွားမှာဖြစ်ပါတယ်။ဒေါ်လာရဲ့ကြီးအပြီးမှာကွက်ကွက်နေတဲ့အချို့သောမိသားစုဝင်တွေဟာပြန်ဆောင်ကြမှာဖြစ်ပေမဲ့ဘယ်တော့မှပြန်မဆောင်နိုင်တော့တဲ့မိသားစုဝင်တွေရှိနေမှာအသိကြပါပဲ။ဒေါ်လာရဲ့အတွက်မြင့်မြတ်စွာအသက်ပေးခဲ့ကြတဲ့နေဦးသူရဲကောင်းတွေရဲ့ကြံရစ်မိသားစုဝင်များကိုအသက်ရှင်ကြံရစ်ခဲ့ကြတဲ့ကျွန်တော်တို့အားလုံးကဝိုင်းဝန်းဆောင်ရှားအောင်ပါအားလုံးရဲ့တောင်းအောင်ပါကြီးတော့ဘုံအောင်အောင်ပါတယ်လီကျမ်းမာရဲ့ကျမ်းမာရေးပညာပေးအစီအစဉ်ကကြိုဆိုပါတယ်အားလုံးပဲမင်္ဂလာပါကျမကတော့ယူပြီပါဒီနေ့မှာတော့ Survivor Gate ဆိုတဲ့ရှင်တန်ကြံရည်ရတူတို့ရဲ့အပြစ်မကင်းသလိုခန်းစားချက်ရဲ့ဒီလိုခန်းစားချက်မျိုးနဲ့ဘယ်လိုနေထိုင်သွားရမလဲဆိုတာကိုဝေမျှပေးသွားပါမယ်တော်လန်ရေးကြီးအတွင်းမှာ Survivor Gate နဲ့အားလုံးယဉ်နီကျွမ်းဝင်လာကြပါတယ် Survivor Gate ဆိုတာကတော့စိတ်ဆင်းရဲစရာဖြစ်ရဆိုကြီးနဲ့ကြုံတွေ့ခဲ့ရပြီးတဘာသူတွေအသက်ဆုံးရှုံးသွားခဲ့ပြီမဲ့ကိုကမတည်ဆုံးပဲကြံရိတ်ခဲ့ချိန်မှာကိုအသက်ဆက်ရှင်နေခြင်းကမတရားဘူးဆိုတဲ့ခံစားချက်ကိုအသက်ဆက်ရှင်ဖို့မထိုက်တန်ဘူးဆိုတဲ့ခံစားချက်တည်ဆုံးသွားသူတွေကိုမကယ်တင်လိုက်နိုင်ဘူးဆိုတဲ့နောင်တရရှက်ယွန်းတဲ့ခံစားချက်မျိုးတွေခံစားရတာဖြစ်ပါတယ်အသက်ရှင်ခဲ့ရခြင်းနဲ့အဆိုးတစ်ခုမှမဖြစ်ခဲ့ရခြင်းကြောင့်ကိုယ့်ရဲ့ရှင်တန်နေမှုနဲ့ဒုက္ခအလယ်မှာနေသားကြသလိုဖြစ်နေမှုအတွက်ကိုကိုကိုအပြစ်တင်နေမိတာမျိုးပါအရက်ခေါ်စကားအရသူများတွေအသက်ပေးနေရချိန်မှာရှင်တန်နေရခြင်းသူများတွေဒုက္ခရောက်နေချိန်မှာအဆင်ပြေသာယာနေရခြင်းသူများတွေပြပါဒဝင်နေချိန်မှာပျော်ရွှင်နေရခြင်းစတာတွေအတွက်လက်ပြလုံရဲ့လားဆိုတဲ့အနက်နဲ့စင်တူပါလိမ့်မယ်ဖဆစ်စစ်တပ်ရဲ့လူမဆန်တဲ့နှိပ်စက်မှုနဲ့တဆက်တဖြတ်မှုတွေကိုတယောက်ခံစားရတဲ့အတိုင်းအဆပေါ်မူတည်ပြီးတဦးနဲ့တဦးအပြစ်ရှိတယ်လို့ခံစားရခြင်းကအနည်းအများဝဲပြပါတယ်။နောက်ပြီးစိတ်ဓာတ်ရအကြီးအကျယ်ရစေတဲ့အဖြစ်ရဆိုးပေါင်းကိုဘလောက်ကြုံတွေ့ခဲ့ရပြီးဒုက္ခဘလောက်များများရောက်ခဲ့တယ်လဲဆိုတဲ့အချက်ပေါ်မှာလည်းမူတည်ဝဲပြပါတယ်။တွေ့ရနိုင်သောလက္ခဏာများကတော့1ဖြစ်ရဆိုးနဲ့ပတ်သက်တဲ့အတွေးတွေမခေါ်ပဲရောက်ရောက်လာခြင်း2စိတ်မချမ်းမြေ့ပွဲဖြစ်ရများကိုပဲပြန်ပြန်တတိယနေခြင်း3စိတ်ဆက်ခြင်း4အိတ်ချိန်ပုံမှန်မဖြစ်ခြင်းအိပ်ပျော်ရန်ခက်ခဲခြင်း5ကြောက်ရွံ့တယုတ်လို့မလုံနိုင်ထူပူဒါမှမဟုတ်လက်တွေ့လောကကြီးနဲ့ကင်းကွာနေတယ်လို့ခံစားချက်များ6
6ဘူကရမဲ့ခန်းစားချက်များ9ကိုကိုကိုအစုံရင်တည်ရင်ခြင်းစိတ်များဝင်နေခြင်း10အမဲလိုလိုအကြောက်ရွံ့ထိတ်လန့်နေခြင်း9ခေါင်းကိုက်ဘိုက်အောက်နှလုံးခုန်မြန်နေခြင်းစတဲ့ရုပ်ပိုင်းဆိုင်ရာတုံ့ပြန်မှုများအပါအဝင်အထက်ပါစိတ်ခန်းစားချက်တွေကိုခန်းစားရလေရှိတတ်ပါတယ်ထိတ်လန့်တုံ့လုံးဖွဲ့ဖြစ်ရစိုးနဲ့ကြုံတွေ့ခဲ့ရတဲ့လူတချို့မှာ trauma လို့ခေါ်တဲ့စိတ်ဒဏ်ရာရရှိသွားတတ်ပြီးဒါဟာဖြစ်လေဖြစ်ထားရှိတဲ့ဖြစ်စဉ်တစ်ခုဖြစ်ပါတယ်။ဒါပေမဲ့ဒီ survivor gate အပြင်အခြားစိတ်ဓာတ်ရအရခြင်းလက္ခဏာများကိုတလားကြော်ခံစားနေရပြီဆိုပါက PTSD post traumatic stress disorder လို့ခေါ်တဲ့ပြင်းထန်စိတ်ဖိစီးမှုဒဏ်သင့်ရောဂါခံစားရနိုင်ခြေရှိတာဖြစ်လို့စိတ်ကျန်းမာရေးပညာရပ်ဆိုင်ရာကျွမ်းကျင်သူတဦးဦးနဲ့ရွေးနွေးတိုင်ပင်တင်ပါတယ်။PTSD ယောဂဝေဒနာကိုထိတ်လန့်သုံးလုံးဖွယ်ဖြစ်ရစိုးနဲ့ကြုံတွေ့ခဲ့ရတဲ့လူတရာမှာ3ယောက်ကနေ12ယောက်ထိခံစားရနိုင်ပါတယ်။ဒါကြောင့်မို့ဒီ trauma လက္ခဏာများတဲ့ကတစ်ခုဖြစ်တဲ့ survivor gate လိုမျိုးခံစားနေရပါကအရင်ဆုံးဒါဟာပုံမှန်ပဲဆိုတာကိုသတိချက်စီခြင်းပါတယ်။နောက်တစ်ချက်အနေနဲ့ကိုယ်စိတ်ထဲမှာဖြစ်ပေါ်နေတဲ့ခံစားချက်တွေကိုနမဲတတ်ပါ။ဥပမာဒေါသထွက်တယ်၊စိတ်အလိုမကျဖြစ်တယ်ဝန်နေတဲ့ကျင့်တဲ့စတဖြင့်ပေါ့ဒီအခါဒီခံစားချက်တွေဟာလူတိုင်းမှာဖြစ်ပေါ်တတ်တယ်ဆိုတာကိုသတိပြုမိလာပါလိမ့်မယ်ဝန်နေပူဆွေးဖို့ကိုအချိန်ပေးပါတခါတလေအပြစ်ရှိသလိုခံစားနေရတာနဲ့ဖြစ်ရဆိုးကနေပေါ်ထွက်လာတဲ့မူလခံစားချက်များဖြစ်တဲ့ဝန်နေတာတွေဒေါသထွက်တာတွေငိုချပြစ်ချင်စိတ်တွေအတွက်အချိန်မပေးမိသလိုဖြစ်နေတတ်ပါတယ်နောက်ပြီးတော့ဒီဖြစ်ရဆိုးကြီးအတွက်ဥပမာဒီအတက်ဆုံးရှုံးခြင်းများရဲ့အဓိကလက်တက်တရက်ခံကဘယ်သူလဲဆိုတာကိုတတိယဆင်ခြင်ပါနောက်တစ်ချက်အနေနဲ့မိမိအသက်ရှင်တန်နေရခြင်းအပေါ်မိမိရဲ့ချစ်သူခင်သူများကဘယ်လိုမြင်မလဲဆိုတာကိုယုတ်တိကြကြဆင်ခြင်သုံးတတ်ပါသူတို့အနေနဲ့ကိုယ့်အတွက်ကိုယ့်အသက်ရှင်ရခြင်းအတွက်ဝမ်းတာကြည်နူးကောင်းကြည်နူးနေပါလိမ့်မယ်ဒီလိုပဲဒီလိုဖြစ်ရဆိုးကြုံတွေ့ရခြင်းကနေဖြစ်လာတဲ့အစိုးတွေချားတဲ့ကအကောင့်တစ်ခုခုကိုလည်းမြင်ရအောင်ကြည့်ပါဥပမာလူဒုပိုပြီးစီလုံးလာတာမညံစိုးတွေနေရာမှာအသက်ဖွယ်ရာလူထောင်တောင်းချီစန္ဒထွက်ပြခဲ့တဲ့နေရက်တွေကိုအစားထိုးမြင်ရအောင်ကြည့်ပါနောက်ပြီးတော့သင်ခန်းစာယူတတ်ပါကျေးဇူးတရားကိုကျင့်သုံးတတ်ပါစေအပေါ်တဲ့အချက်တွေအားလုံးကိုလိုက်လုံနိုင်လာအောင်အတွက်မိမိကိုယ်ကိုအချိန်ပေးပါစိတ်ရှည်ပါမိမိအတွက်လက်တွေ့ကြတဲ့မျှော်မှန်းချက်များပေးထားပါအရင်ကြီးမျောလင့်ချက်တွေမမြင်ပါနဲ့ငါတရက်ပဲငိုမယ်ငါအားလုံးကိုဒီနေ့ကစပြီးမေတ္တာစထားပြီးတို့စတာတွေမဖြစ်လာနိုင်တာတွေကိုပန်းတိုင်ချပြီးမိမိရဲ့စိတ်ကိုထပ်ဆင်းရဲမခံပါနဲ့ဒီအချက်တွေအပြင်တခြားကိုလက်လှုပ်ရှားရတဲ့လေ့ကျင့်ခန်းများလည်းရရင်ရတတ်လို့လုပ်ဖို့ကြိုးစားကြည့်ပါဝါသနာအစ်စ်များရှာဖွေလှုပ်ဆောင်ပါအရေးကြီးဆုံးကတော့အတက်နိုင်ဆုံးတယောက်တည်းမဖြစ်နေဖို့ပါပဲမြန်ပချင်းနီးတယ်လို့ထင်နဲ့မိတ်ဆွေများနဲ့စကားပြောချင်းစိတ်ရှိမနေရင်တောင်မှကိုကိုကိုတယောက်တည်းဖြစ်မနေဖို့တတိပေးချင်ပါတယ်။နောက်ဆုံးအနေနဲ့ဓာတ်ရီအားလုံးကိုဒီဇိုင်းမမှန်မလုပ်နိုင်ခဲ့ရင်တောင်မိမိကိုကိုအပြစ်မမြင်ပါနဲ့။ငါအသက်နိုင်ဆုံးစ조사နေထိုင်နေတယ်ဆိုတဲ့အတွေးလေးနဲ့ပဲတရက်ချင်းစီရှင်းတက်နေတဲ့ကိုရဲ့တိုးတက်လာမှုတွေကိုနှလုံးသွင်းပါ။နောက်ပြီးတယ်လီကျမ်းမာလို့တက်ကြွပညာရှင်များစီကနေလဲအကူညီတောင်းလို့ရနေပါတယ်ဒါကိုလည်းအမြဲတည်းရနေပါမြမပြည်သူပြည်သားများအားလုံးစိတ်ရောကိုယ်ပါကျန်းမာကြပါစေစိတ်အာနာရှင်စနစ်စိုးအောက်ကအမြန်လွတ်မြောက်ကြပါစေကျမယူရီပါရေတော်ပုံအောင်ရမည်ဝင်ရောက်ကြည့်ရှုပေးသူတဦးတယောက်ချင်းစီတိုင်းကိုကျေးဇူးအထူးပဲတင်ရှိပါတယ်ကျွန်တော်တို့ရဲ့ channel မှာကျန်းမာရေးအသိပညာနဲ့ပတ်သက်တဲ့ video တွေကိုစင်ဆက်မပြတ်တင်ဆက်သွားမှာဖြစ်တဲ့အတွက်ကြောင့်subscribe လုပ်ထားကြပါအောင်လို့တိုက်တွန်းချင်ပါတယ်ခင်ဗျာ မင်္ဂလာပါကျွန်တော်တော့ခဏိုက်ပဲစီဗီယန်စစ်သားတယောက်ပဲဆိုပါတော့ကျွန်တော်ကျွန်တော်ရခိုင်ပြည်နယ်မှာတာဝန်ထမ်းဆောင်ခဲ့တယ်စစ်သားတယောက်ဖြစ်နေပေါ့အဲနောက်ပိုင်းဒီလိုပေါ့နော်စစ်တပ်ကအာဏာသိမ်းလိုက်တယ်ပေါ့အာဏာသိမ်းလိုက်တယ်ပဲဆိုပါတော့ကျွန်တော်တို့ကလူငယ်လေးဟုတ်တယ်မလားကျွန်တော်တို့လက်မခံနိုင်တဲ့
အရာတစ်ခုဆိုတော့ဘယ်လိုပြောရမလဲအာနာတင်းတင်းကြီးကတော့ကျွန်တော်တို့နေရာမှာ line နေဖြတ်ထားတာဆိုတော့ line နေဖြတ်ထားတာတော်တော်ကြာပါပြီအဲ့အဲ့အာနာတင်းတော့ကျွန်တော်မသိလိုက်အဲ့တော့သိလိုက်ရတဲ့အချိန်ကျတော့အဲ့တော့တောင်ကုန်းပေါ်တက်ပြီးတော့ဒီ internet သုံးတော့ဗောနော်အာနာတင်းပြီလို့ကြားလို့အဲ့လို internet တက်တော့ရင်းနဲ့သိလိုက်တာဘာသိလိုက်ရလဲဆိုတော့အဲ့လိုအာနာတင်းလိုက်ပြီဗောအဲ့တော့ဘယ်လိုပြောရမလဲဗျာဟိုကိုပိုင်ဆိုင်တဲ့အရာတစ်ခုကိုအတင်းအာဓမလုသွားတာမျိုးသိရပါလားအဲ့လိုခံစားချက်မျိုးကြီးပေါ့အဲ့ဒါနဲ့ပဲအမှပဲလိုက်ရှာဖွေလိုက်တယ်ဘသူတွေပါဖြစ်သွားကြီးလဲပေါ့ဘသူတွေရောပါသွားကြီးလဲသူတွေကတော့ဟိုဘလူဖြစ်သွားကြီးလဲပေါ့ချင်းစီရဲ့လေးစစ်တပ်ကအာနာတဲ့ရင်တော့ချင်းစီဘောက်ကတော့ဖမ်းခံရမှာပဲဘသူတွေဖမ်းခံရမလဲဆိုတော့လိုက်ကြည့်တော့တတော်များဖမ်းခံလျာရပေါ့အဲ့ဒီညမှာပဲအဲ့ဒါနဲ့ကျွန်တော်အမျိုးမျိုးစဉ်းစားရပေါ့နော်ပထမတော့ကျွန်တော်ပထမဆုံးစဉ်းစားတာဒါပြွင့်ရင်လင်ပြောတာဒါစီရီယံလောက်ဖို့လည်းစိတ်ကူးမရှိဘူးအဲ့တော့ကလည်းစီရီယံဆိုတဲ့စကားလုံးကမရှိသေးဘူးလေအဲ့တော့ကကျွန်တော်ဘာလုပ်ရမလဲအမျိုးမျိုးစဉ်းစားနေတုန်းပဲရှိသေးတယ်ဒီလိုရှင်ဘာရီယောဆက်ဖြစ်အောင်ပါလေနည်းနည်းစောင့်ကြည့်မယ်ပေါ့ဗျာအဲ့ဒါနဲ့မကျွန်တော်တစ်လနှစ်လသုံးလအဲ့ပတ်ချာတော့ကျွန်တော်စောင့်ကြည့်ရဲစောင့်ကြည့်တော့ဟိုတစ်ချင်တော့ဗျာဒီဘယ်လိုပြောရမလဲဘယ်လောက်မှမကြောက်ဘူးစစ်တပ်ကစပြီးတော့ပြစ်ခတ်တဲ့ဟာတွေပါလာတော့သိရပါလားအာနာရှင်တွေထုံးစံအတိုင်းပဲအာနာသိန်းကစပါလေဆိုတော့ online campaign တစ်ခုမှာပါခဲ့ဘူး red campaign တစ်ခု fight chain campaign တစ်ခုပါခဲ့တော့အဲ့ဒီ campaign ရင်းကိုကျွန်တော်စလုပ်တဲ့အချိန်မှာကျွန်တော်ဖမ်းခါရတယ်ဖမ်းခါရတော့စသားတယောက်ကိုဖမ်းလိုက်ဆိုရင်လည်းတော့ဟိုရှောက်ဖို့တော့ကောင်းနေပြန်ပြီလားစသားတယောက်ကိုစသားအဲ့ဒီတနက်ကင်နေကောင်တော့တနက်ကင်နေကောင်တော့ဖမ်းရတယ်ဒါစောက်လို့တော့မဟုတ်ဘူးပြန်ပြီလားအဲ့ဒါနဲ့ဖမ်းခါရဆိုရင်သူချုပ်ခံရချုပ်တော့ကွာတော့နဲ့ကွာတော့ဆိုတော့သိမလားမသိဘူးကျွန်တော်တို့ဒီလက်မာလေးအလိုမျိုးလက်ထိတ်တယ်ပေါ့နော်လက်ထိတ်ဆိုတာတန်ကွင်းပေါ့တန်ကွင်းနဲ့ပြီးဒီ6မှာလေးခြေချင်းနဲ့ပြီးတော့ထောင်းနဲ့ခလင်မှာထောင်းနဲ့အဲကွာတော့ပေါ့ကွာတော့ချတယ်ပြီးလို့ရှိရင်ဒီတက်ရင်အချုပ်ပေါ့နော်တက်ရင်အချုပ်မှာကျွန်တော်ပထမ45ရက်လောက်ပဲထင်လားကြာနှစ်လနီးပါးလောက်ဖြစ်သွားတယ်အဲ့တော့ပြီးတော့ကျွန်တော်ဟိုရှေ့တန်းပေါ့နော်ကျွန်တော်ရှေ့တန်းဆိုရင်ကျွန်တော်တက်ရဒီဘက်ဟိုကာကင်းတစ်ခုပေါ့အဲကာကင်းတစ်ခုကိုကျွန်တော်ပို့တယ်ပို့ခံရတယ်ပို့ခံတော့ကျွန်တော်ဘယ်လိုရှင်းပြပြောရင်တူတူပြောရင်ကျွန်တော်ရှီရန်ရောက်သွားရဲဆိုတော့ရှီရန်ရောက်သွားတော့ကျွန်တော်တော့ပို့ပြီးလွတ်လောက်သွားအောင်အဲ့ဒါနဲ့ကျွန်တော်ချိတ်ဆက်ဆရာရှိရဲ့လူတွေနဲ့ကျွန်တော်ပြန်ပြီးချိတ်ဆက်တယ်ကျွန်တော်ဘယ်လို့တင့်နေဆိုတဲ့အရာကိုကျွန်တော်လှုပ်လိုက်ရဲဆိုတော့ဟိုကျွန်တော်မှမပေါ်နေမရှိဘူးမပေါ်နေမရှိဘူးဆိုတာစစ်တပ်ကနေပြီးတော့မပေါ်နေယူဖို့မလွယ်ဘူးလေမပေါ်နေယူမှဆိုလို့ရှင်တရင်တစ်ခေါက်ဝင်ပြီးတော့တရင်ရုံအထဲအထိပြန်ဝင်ခိုးအောင်အဲ့ချိန်နောက်ဆိုအဲ့ဒါနဲ့ဘလို့မှအဆင်မပြေအဆင်မပြေတော့ရှာရည်လေးဆိုပြီးတော့ဒီလိုပဲရန်ကုန်ကလူကျွန်တော်ဆရာတယောက်ဆိုတော့သူ့ကိုပဲကျွန်တော်ဆက်သွယ်ရဲဆက်သွယ်ပြီးတော့အဲ့ပုံနှကြုံကျွန်တော်အဲ့တက်စကန်ကနေကျွန်တော်လက်လာတယ်ကျွန်တော်ရဲဘော်တယောက်ကိုခေါ်လာသေးတယ်လက်လာတယ်လက်လာပြီးတော့ဟိုအဲ့ဦးရတော်ဖျားဆိုတာရှိတယ်အဲ့ဖျားမှာကျွန်တော်တနက်သွားအိတ်တယ်သွားအိတ်ပြီးတော့နောက်နေ့မနက်အစောကြီး၄နာရီခွဲတော့သူစစ်သားကြီးဂိတ်မချခင်ပေါ့နော်အဲ့တောက်လျှောက်မှာဂိတ်တည်းကြီးပဲဗျအဲ့ဂိတ်မှာဒီကောင်တွေဂိတ်မချခင်ကျွန်တော်စစ်တွေမြို့ပေါ်ရအောင်တက်တယ်မြို့ပေါ်ရတော့ကျွန်တော်ခြေအောက်ဘယ်လိုဘယ်လိုခံမိတယ်မသိဘူးအကုန်လုံးကတိရယ်ပေါ့နော်ဘယ်လိုဒီကျွန်တော် Facebook ကြပြန်သုံးတဲ့အချိန်မှာစစ်တွေရောက်မှကျွန်တော် Facebook ပြန်သုံးတာအဲ့ပြန်သုံးတဲ့အချိန်မှာကျွန်တော်အဲ့လိုလိုက်တဲ့လူလိုက်တာပေါ့ဗျာအဲ့ကဟိုတချို့လူတွေကကျွန်တော်လာမေးကြတယ်တယောက်ပြီးတယောက်ပြီးတယောက်ဒီစစ်တပ်တွေကလူတွေပဲပေါ့အဲ့ဒါနဲ့ကျွန်တော်တိရောက်တိလိုက်တယ်သူတို့ကျွန်တော်ဒီ location တခုကိုရသွားပြီပေါ့နော်အဲ့ဒါနဲ့ဟိုရှောင်မို့ရှောင်မို့ကြိုးစားရင်းနဲ့စစ်တွေကနေပြီးတော့ဒီဟွာပေါ့နော်ဒီအောက်လန်းပဲဆိုတော့အဲ့အောက်လန်းကနေပြီးတော့ပဲမပုံနေမပုံနေမိတ်တူအတူပေါ့ဗျာမိတ်တူအတူပြီးလို့ရှင်ဒီဟိုဟာထောက်ခံစားအတူလောက်ပြီးတော့လေနဲ့ထုတ်ဖို့ပြင်တာပထမကကျွန်တော်လေနဲ့ထုတ်ဖို့မပြင်ခင်ကားနဲ့ထုတ်ဖို့စဉ်းစားရပြီရေလမ်းကြောင်းကနေပြီးတော့ဒီတမောတို့ဒီလေဦးနဲ့ကျွန်တော်ထုတ်ဖို့စဉ်းစားသေးတယ်ဘလုံးမအဆင်မပြေကျွန်တော်စပ်ပြောက်သွားပြီးဆိုခနေကတော့ရခိုင်မြေဒီဘက်တစ်ချမ်းလုံးကိုမြောက်ပိုင်းတစ်ပိုင်းလုံးကိုတော့ပိတ်ပလိုက်ရဆိုတော့ပိတ်ပလိုက်တာအဲ့ဒါလေဘလုံးကထုတ်လို့မရတော့လေကျွန်တော်ထင်လိုက်တယ်ဒီကျွန်တော်လင်းသားနေပဲကျွန်တော်လွတ်တော့မယ်ပေါ့လင်းရနေတော့မတအခက်မသိရင်လင်းပေါ်ရောက်မှပြန်ဖမ်းခံရတဲ့အကွက်ဒီပိုင်းမင်းမိအောင်မယ်အဲ့ဒါနဲ့စွန်စားရမှာပဲဆိုပြီးတော့ကျွန်တော်လှုပ်လိုက်တယ်လှုပ်လိုက်တော့တူတူပြောရရင်ကျွန်တော်တင်စီကိုရောက်သွားပါတယ်ဆိုတော့ဘာမှမပါဘူးကျွန်တော်မထောက်တာတစ်ခုမှမရှိအကုန်လုံး CS server လေးတွေကလည်းအကုန်အတုကြီးအဲ့ဒါနဲ့ကျွန်တော်ရောက်သွားတယ်ရောက်သွားတော့အဲ့ဒီအကောင်အကုန်လုံးအဆင်ပြေပြီပမာပြဿနာတက်လေဆိုတော့၄စီလောက်ဝကအကုန်လုံးအဆင်စစ်စစ်ပြီးသွားရင်စစ်စစ်ပြီးသွားတော့မှ၄စီလောက်ဝကနေပြီးတော့ဒါဆွဲလောက်ဒါဆွဲခေါ်တာဟိုမပုံနေမရှိတဲ့လူဒီဘက်လိုက်ခဲ့ပါတယ်မပုံနေမပါတဲ့လူဒီဘက်ကိုလာခဲ့ပါဆိုတော့ဒီလောက်ဝက၄စီလောက်ဝကရုံရောက်သွားဘလို့မှညှိရညှိလို့မရအောင်အဲ့တော့ဘာပြောလဲဆိုတော့ကျွန်တော်ဝါတယ်မင်းမပေါ်နေမရှိရကောင်နေတဲ့ဒီလင်းစီလို့မရဘူးတဲ့လင်းရတဲ့ဟိုမင်းလူတိုင်းဟိုပေါ်ပေါ်လို့စီလို့ရတဲ့အရာမဟုတ်ဘူးတဲ့ရွာကရာကြီးလည်းမဟုတ်ဘူးတဲ့ဒါကတဲ့ဟိုလူတိုင်းအတွက်ကွန်ပျူတာမဟုတ်ဘူးတဲ့
ဒါစပြီးတော့လွန်းစားခွဲစားစကားစတဲ့အဲ့ဒီလက်ခံပြီးတော့မင်းတို့လည်းမရောက်ဆိုရင်သွားကားနဲ့သွားတယ်မင်းတို့ရန်ကုန်ပြန်မှာမလားကားနဲ့ပြန်တယ်ကျွန်တော်ပြောတာကသူ့ကျွန်တော်ဒီမှာအလုပ်လာလုပ်တယ်မဟုတ်ဘူးပျောက်သွားမဟုတ်ဘူးပြန်လုပ်ဖို့ပြန်မှာကျွန်တော်ညီကိုနှစ်ယောက်ပေါ့ဒါနဲ့ဘလို့မှပြောရအောင်ဆိုပါတော့အဲ့ဒါနဲ့ပထူးဆိုပြီးကျွန်တော် try လက္ခဏာဝင်လာဝင်လာတယ်ကျွန်တော်ပါလာတယ်ဒီပတ်စံပေါ့အဲ့ဒီမှာဒီ1005ရွက်ကိုကျွန်တော်လိတ်ပြီးတော့လေးတသေးလေးပြောင်းလိုက်လိုက်တာပေါ့လှိပ်ပြီးတော့ပါဆိုသူ့နားကတ်ပြီးတော့ကျွန်တော်ပတ်စံကတ်ထိုးပေးလိုက်တယ်သူ့လက်ထဲကိုအဲ့တော့မှအေးသားရပါရောအာချက်ချင်းအေးရသားရငါတို့ကလည်းဟိုမင်းတို့လောက်တာမဟုတ်ကွာနောက်မှမြင်လား file ကြီးတဲ့ဟိုအဲ့ဒါဒါရဲငါတို့ခုံးဝင်ပင်ဂါလီတဲ့ file နဲ့ဒီငါတို့ဟိုပင်ဂါလီရိုဟင်ဂျာတွေကငေါ့နိုင်ငံတွေကိုစိတ်ဝင်နေကြတယ်ဒါနောက်ရောက်ရှိနေကြတယ်ငါတို့တော့ငါတို့ကလှုပ်လို့တာငါတို့ကကိုယ့်လူမျိုးချင်းကဘယ်တော့မှမဖိနိုင်ဘူးတဲ့ဒါကစတဲ့ဒုတိယညပေါ့ဗျာဒါဟိုလူမျိုးခွဲကြရတဲ့စကားပေါ့အဲ့ဒါနဲ့တို့ပြရင်လင်းမော်တက်လို့ရပါဆိုတော့လင်းမော်တက်တယ်ပြီးတော့ဘလောက်ထိလဲဆိုလို့ရှင်ကျွန်တော်လင်းရဲ့ပြန်စင်းတော့ချိန်မှာကျွန်တော်ရင်းနေရောက်လာခေါ်ပါရကုန်၄၀ရောက်လို့ဘာမှမသိဘူးလားလေဒါပေမဲ့ဟိုဘက်ကတော့ဆက်လက်ပြရတာပါလားကျွန်တော်လည်းမသိဘူးဗျာအဲ့ဒီဟိုရန်ကုန်ရောက်တဲ့ချိန်မှာ၄၀ရောက်တဲ့ချိန်မှာကျွန်တော်ရင်းနေရောက်လာခေါ်ပါကျွန်တော်ရေကန်ကောင်းတာကျွန်တော်တို့ကလင်းပြတ်တာတော့ကျွန်တော်တခုံကြီးဖြတ်လိုက်တာတကယ်တမ်းဖမ်းမိတော့မှတယောက်မဟုတ်တယောက်တော့လွတ်သွားဖို့ပေါ့ဗျာအဲ့ကြရင်တော့တယောက်တော့ဒီ information တွေသူတို့ပေးနိုင်မယ်ပေါ့ဒါကျွန်တော်ယုံကြည်လိုက်တာပေါ့နော်အဲ့ဒါနဲ့ကျွန်တော်ဖမ်းသွားတယ်ဖမ်းသွားတော့ဘယ်လိုဖမ်းသွားတော့မဟုတ်ဘူးကွာအဲ့လင်းရကျွန်တော်ထွက်လာပြီ၄စိတ်ရောက်ပြီးတော့ဟိုဒီကျွန်တော်ပဲအထွက်ဒီလက်မှတ်တွေပါပြပြီးတော့အကုန်ဒီကော့ကိုပြန်မယ်ပေါ့နော်ပြန်ဖို့လုပ်တဲ့အချိန်မှာရင်းနှီးရောက်ခေါ်ပါခေါ်လိုက်ပါလို့လဲဆိုဟွာပေါ့အရင်ကမပေါ်နေပါလို့ထည့်ရတာဘာလို့မဟုတ်ဘူးဟိုဘက်ကကျွန်တော်စိတ်ထင်နိုင်တာဟိုဘက်ကကျွန်တော် information တစ်ခုပို့ထားလို့လာပေါ့နော်ငယ်ငယ်တာမဟုတ်သူတို့ကမှကျွန်တော်ရံဝင်ရတော့အချိန်မသိသေးဘူးအချိန်ဒီသူတို့ကွန်ရက်ကပေါ့နော်အဲ့လောက်ထိလုံးမဖြစ်ဘူးကျွန်တော်ရောက်မှသူတို့လည်းမသိလည်းမသိဘူးအဲ့တော့အဓိကတော့သူတို့အဲ့ channel နိုင်နေတယ်ကျွန်တော်မပေါ်နေမပါတော့သူတို့တိရပေါ့တိသွားတာပေါ့တိသွားတော့ဒီ 30% down နေအမှန်ကျွန်တော် 3000 ထပ်ပေးခဲ့ရတယ်ဒါသူမသိပေးခဲ့ရပါတော့ဘယ်သူမှတော့လည်းမပြောပြဘူးအဲ့ဒီတော့အကြောင်းက 3000 ပေးခဲ့အဲ့ဒါနဲ့ကျွန်တော်အကူကပြဆရာတယောက်အိမ်ကျွန်တော်တတ်တယ်တတ်တယ်ပြီးတော့နေခဲ့တည်ပြီးတော့အမှပဲဟိုလျှို့ဝက်ပေါ့နော်လျှို့ဝက်ပြီးတော့ဒီစစ်တင်တန်းနေပါတယ်လိုက်ပေးခဲ့တယ်တခါတော့ပါပဲတခါတော့ပဲလုပ်ခဲ့ဘူးလားကျွန်တော်သိရပြတိလာဟိုအားလုံးဟိုဘယ်လိုမလဲကျွန်တော်ဒီတော်လိုင်းလေးဆိုတာစပြီးဖြစ်လာခနေရပါတော့ပထမတော့ကျွန်တော်တောင်းယူလို့ရမယ်ပဲကျွန်တော်ထင်ခဲ့ဘူးလားလုံးဝမရတော့လို့တောင်းယူလို့ပြတော့ဒါတိုက်ယူရမယ်ပေါ့လက်နက်နဲ့လူတို့ဒါလက်နက်နဲ့ရိုက်မှာပဲရတော့မယ်အဲ့ဒါနဲ့ပဲလက်နက်ကင်လမ်းစဉ်ရိုးချက်ခဲ့ရဆူပါတော့အဲ့ဒီရန်ကုန်ကနေပြီးတော့ကျွန်တော်ဒီတိုင်းသားလက်နက်ကင်တဲပြီးတခုပေါ့ထွက်လာတယ်ထွက်လာပြီးတော့ဒီဟိုဘယ်လိုမလဲကျွန်တော်နဲ့ပတ်သက်မယ်ပေါ့နော်ကျွန်တော်လုံးနိုင်တဲ့အရာကြီးတော်တော်များကျွန်တော်လုပ်ခဲ့တယ်ပြီးတော့ဟုတ်တာအဲ့အဲ့လားနောက်ကိုင်းနေပြီတကူကျွန်တော်ထပ်ပြောင်းနေအမှကျွန်တော်ဟိုကျွန်တော်တက်ကြမ်းတဲ့ပညာပေါ့နော်စေကုတွေပြီးတော့ဒီစစ်ပညာကြီးပေါ့နော်စစ်ပညာတွေကိုသူတို့တိထားတာထပ်ပို့ပြီးတော့ဘယ်လိုပြောမလဲတိထားတာပို့ပြီးတော့တိုးမြင့်သွားအောင်ပေါ့ဗျာပြီးလို့ရှိရင်ဒီဟိုရန်သူနဲ့ဆက်ဆံတဲ့အခါမှာပေါ့နော်ရန်သူနဲ့ဆက်ဆံတဲ့အခါဆိုတာထပ်ပေါ့နော်ရန်သူနဲ့ဒီလိုစစ်တိုက်တဲ့အခါမှာဟိုရက်ရွာနေပေါ့နော်ဒီပြည်သူလူထုအနေနဲ့သူတို့ပြည်သူလူထုကိုမထိတဲ့ကရအောင်ဘယ်လိုမျိုးတွေဆောင်ရွက်ကြတယ်ပေါ့နော်ဒီဖောက်ခွဲကြီးရအစဒီကျွန်တော်နောက်ဆုံးဒီစစ်တိုက်တာအစဒီလိုလိုမထိကြအောင်ဘယ်လိုလုပ်ရမလဲဒီရွက်ရွာကိုမထိကြအောင်ဘယ်လိုလုပ်ရမလဲပေါ့အဲ့ဒါပညာတွေကျွန်တော်သင်ကြားပေးခဲ့တယ်ဆိုပါတော့ပြီးတော့နောက်ဆုံးကျွန်တော်အမျိုးသမီးဒီစစ်အတွင်းဖြတ်သန်းရတဲ့ဓာတ်ပဲဆိုပါတော့ကျွန်တော်အမျိုးသမီးဒီကိုဝေနှစ်သိမ့်ပြတ်ကြရတယ်ပြတ်ကြတော့ဟိုစေးကုဖို့တော်တဲ့မှာစေးဝါမလုံတော့ဘူးလေအဲ့ဒါကျွန်တော်ရောက်ရီမျိုးဖို့တက်လာတယ်ရောက်ရီမျိုးဖို့တက်လာတော့ဘယ်လိုမှစေးကုသားခွင့်ခံယူဖို့ကျွန်တော်အမျိုးသမီးစေးကုဖို့ဆိုပြီးကျွန်တော်တက်လာတယ်တက်လာတော့2ရက်3ရက်လောက်လည်းကြာတော့အမျိုးသမီးကစေးဝန်တက်ကြမယ်ပေါ့အဲ့နှစ်ရက်သုံးရက်လောက်လဲကြာဒီစေးရုံ budget တွေဝိုင်းနေတာပေါ့ဟိုတရက်တူးတည်းကြားရတယ်ကျွန်တော်ပေါ့နော်ဒီကျွန်တော်ဘိုင်းနေနဲ့ကြားတာပေါ့ဒီဟိုစစ်ကောင်စီရဲ့ဒီ Telegram channel ဒီမှာပေါ့ကျွန်တော်ကဒီမြောက်ဒီမြို့ပေါ်ရောက်နေတယ်ဒါရရလို့စေးကုနေပေါ့ကျွန်တော်ဒါရရဆိုပြီးတော့စေးကုရယ်ပေါ့နော်ဆက်တလွဲကြီးအဲ့နဲ့အာချင်းပြေးရယ်ဆိုတော့ကျွန်တော်ဒီအဲ့ဒါလေဒီဘက်ကအဲ့လိုမျိုးကျွန်တော်ဒီအနုပြတိုင်းဝိုင်းကပြသမားတွေအဲ့အကိုတွေပဲခွင့်ကြီးရပဲလမ်းစိတ်ဒီတဝက်ဆိုင်ပြီးတယ်ပြီးတော့ဒီပြည်သူပန္နာပေါ့ပြည်သူပန္နာไอ้ยันเซ่ตัวไซด์เนี่ยแล้วเนี่ยเราဒီဘက်ရောက်လာစစ်တက်ကမိုးဝင်နေပြီလားကျွန်တော်စောက်ဝင်နေတာမကောင်းစောက်ဝင်နေတော့သိရဲ့ကျွန်တော်စစ်တက်တယ်ပထမဆောက်ရောက်တော့ထုံးစံတိုင်းပေါ့ဒီလေ့ကျင့်ရေးအကြောင်းကြီးကစတာအမဘာကြီးစတွေ့လဲဆိုတော့ไอ้သင်တဲ့နီးပြရေပေါ့နော်နီးပြတွေကကောင်းတာကြီးလဲသင်တယ်မကောင်းတာကြီးလဲသင်အစုံပဲမကောင်းတာကြီးကတဘာကြီးလဲဆိုတော့ဘယ်လိုပြောရမလဲစောက်တလဲဗျာတိတယ်မလားဟုတ်စစ်ဘယ်မှာလဲစစ်တီတော်ခေါင်းဆိုတာအထက်စစ်တီတော်ကြီးတက်ပြားစီမယ်နီလန်တချို့ပေါ့သင်မျိုးတင်ပေးရမျိုးတွေဘာကြီးလဲဆိုတော့ကျွန်တော်အခုစကန်းသိမ့်တိုက်ပွဲတစ်ခုရောက်လို့ရှင်တဲ့အဲ့လိုမျိုးစကန်းသိမ့်ပြီးလို့ရှင်ဟိုမွေးစီဝါးရဲ့ဘာကြီးဒီရွှေငွေရရဲ့ဆိုပါတော့အမှန်တကယ်ကျွန်တော်ဟို COC ရဒီဘူရော့လော်ရဆိုလို့ရှင်အကုန်လုံးကဒါက
ကျွန်တော်တို့ဒီတိန့်စီယာမိပစ္စည်းရမထည့်ရမှာဒါပေမဲ့တော့အဲ့လိုမဟုတ်ဘူးဒီကျွန်တော်စစ်တပ်မှာအခုလက်ရှိသုံးနေတဲ့ဒီ MA series တွေပေါ့ MA series တွေမှာဒီအခုဟိုဒင်ခောက်ကဒီ MA3 ကလဲလို့ပေါ့ကျွန်တဲ့ဟာတော်များမှာဒီကျွန်တော်တို့ဒင်နောက်မှာအဖုံးရှိရဲ့အဲ့ဖုံးကတော့ဟိုတကယ်တော့ထိုးထည့်ပြီးတဲ့မယ်ဆိုလို့ရှိရင်ဘိန်းပြဆိုလို့ရှိရင်တကီလောဆန်နေပြောတယ်အဲ့လိုမျိုးပေါ့ဒါအဲ့လိုမျိုးပြရတာမင်းတို့ရရပေါ့ဒါနာဒါအဲ့မင်းတို့အဲ့လိုမျိုးပေါ့နော်ရရရောတကူရလို့ရှိရင်ဒါလည်းအဲ့မှာလိုမျိုးဖွက်ပြီးတဲဆောင်လို့ရရရောအဲ့လိုမျိုးတွေပြီးလို့ရှိရင်နောက်တစ်ခုကကျွန်တော်ရခိုင်ပြည်မှာပင်ကားရည်နယ်စပ်ပေါ့ရှီရမ်းထွက်တုန်းကကျွန်တော်ကိုယ်တိုင်ဂျုံခဲ့ဘူးလားကျွန်တော်အရှိန်နဲ့ခေါ်ပြီးတော့လူမျိုးဒီတိုင်းသားတွေပါခေါ်ရိုက်တာလို့ပါတော့ဒီရိုဟင်ဂျာဖိုးကြီးပေါ့နော်ကျွန်တော်တို့ဒီရိုဟင်ဂျာလူမျိုးအသက်ကြီးကြီးတွေပေါ့သူတို့လူမျိုးပါခေါ်ရိုက်တာမျိုးတွေပြီးလို့ရှိရင်ဟာသားလောက်လာအောင်ဟာသားလောက်လာဆိုတာဘာလဲဆိုတော့ကာခိုင်းတာပါဇက်ကနေလူမျိုးစီးဝါလိုက်ပြီးလက်ခုစီးဝါလိုက်ပြီးပြီးလို့ရှိရင်လူမျိုးကာခိုင်းနေပြီးလို့ရှိရင်ဖားကောင်ခိုင်းနေစောက်တလွဲတွေပေါ့ဗျာဒီဟာအဲ့ကနေကပြီးတော့နောက်တစ်ခုကစစ်တပ်မှာလုံးဝအကြီးမားဆုံးကတော့အချင်းချင်းတော့မှဒီဘယ်လိုပြောမလဲအစင်းနှောက်ခွဲကြရပဲအခြားအစင်းနဲ့ဟိုအရာရှိနဲ့လုံးဝမတူဘူးအခြားအစင်းခံစားခွင့်နဲ့အရာရှိခံစားခွင့်နဲ့လုံးဝမတူဘူးတောင်ဝင်ထောင်းဆောင်နေတကယ်ထောင်းဆောင်နေကြည့်အလုံးလုံးနေလူတွေဆိုလို့ရှိရင်အခြားအစင်းလူတွေပဲလုံးလုံးကတကယ်တမ်းစတက်ကောင်တွေအပွင့်နေပြီဘာဆောက်လုံးဝမလုပ်ဘူးတပွင့်ဆိုတော့ကောင်ဟိုဆောက်လို့တော့မရှိဘူးတပွင့်နေပြောတာနောက်တစ်ခုကကျွန်တော်ကြုံခဲ့တဲ့နေရာပေါ့နော်ကျွန်တော်နေခဲ့တဲ့ဒီကျွန်တော်အဲ့ပုံတကြုံကတက်မှာဆိုလို့ရှိရင်ဘယ်လိုလဲဆိုတော့ဟိုတရင်တစ်ခုလုံးကိုစစ်တီရဲမီအစုံပေါ့နော်အစင်အတန်းအားလုံးတထက်ကတက်ပြုံထွက်လို့မရအောင်ဆိုင်ကယ်စီးလို့မရအောင်ဒါတုံပြောတာဒါပေမဲ့သူတို့သားသမီးတွေထွက်နေကြတာပဲဒီပြည့်ရှင်သူတို့နဲ့အနေနည်းရကောင်းတယ်သူတို့နဲ့သူတို့ပါစားပေးခြင်းခံရတဲ့ကောင်တွေပေါ့ထွက်နေကြတာပဲအပြုံဆိုင်ကယ်နဲ့ဟိုဥရုံကိုထွက်နေကြတာပြည့်ရှင်သူတို့သားသမီးတွေထွက်နေကြတာအဲ့ဒါကိုပြဿနာမရှိဘူးအဲ့နောက်ပိုင်းကျတော့ရဲဘော်ရင်းနဲ့အဲ့ဒီမျိုးကြားထဲမှာပဲသိမလားဟိုအဟလေးဖြစ်လာဒါပါပဲဒီလောက်ပါပဲသူတိတ်ပြီးတော့စိတ်ဝင်စားကြတော့မကောင်းဒီကောင်းလေးကျောင်းကပြောရမှာလားရှင်းသားကြရည်ပဲအဲ့တော့ရှင်းသားကြရည်တော့ဒီမှာမဖြောင်းပြရအကောင်းဆုံးပဲအဲ့လိုပေါ့နော်ဟိုပြည်သူကိုကာကွယ်ဖို့ဖွဲ့ထားတဲ့စစ်တပ်ပေါ့နော်အဲ့လိုမျိုးအရာကြီးတစ်ခုကပြည်သူဘက်ကတနပ်ပြောင်းပြန်လှည့်ရဲပေါ့ပြီးနောက်တစ်ခုကဒီမတရားမှုတွေဥဆောင်ပြီးကျူးလွန်နေရဲပေါ့ဒါကစစ်တပ်မဟုတ်တော့ဘူးလေဟိုအကြမ်းဖက်အဖွဲ့အစည်းတစ်ခုဖြစ်သွားပြီဟိုမတမာတဲ့လူအဖွဲ့အစည်းတစ်ခုပေါ့ဗျာအဲ့ဒါဆိုတော့ကျွန်တော်ကပုံမှန်လင်းပြောရရင်လူငယ်လေးဗျာပြီးတော့ကျွန်တော်ကအမှုညာဘူးရှိရဗျာအဲ့တော့အမှုညာသမားတွေကမဟုတ်ရင်လည်းမခံဘူးဗျာပြီးလို့ရှိရင်ကိုယ့်မျက်လုံးထဲမှာတခုခုပေါ့နော်ဟိုမှားနေတယ်လို့ပြောဆိုကျွန်တော်နည်းနည်းလေးဟိုအကြောင်းပြချက်လေးရလိုက်ရမှာကျွန်တော်တို့စိတ်ထဲမှာနည်းနည်းလေးတားထိုင်တာရှိသွားဗျာအဲ့တော့ဟိုဒီမဲကိုးတယ်ဆိုတဲ့ဟာကြီးကတကယ်တမ်းတဆုတ်လက်ကင်ပြစီရတယ်ရှိလို့လားလေဦးလက်ထဲမှာရှောက်ပန်းနေတယ်လို့ပဲစောက်ရင်းမပါတာဗျာတိလားအဲ့ဒါနဲ့ตรุษว่าอานาตังเนี่ยสู่ว่าတော့อานาตังတော့ဒါကျွန်တော်အနေနဲ့လက်မခံဘူးဘယ်လိုမှလက်မခံနိုင်ဘူးလက်ခံနိုင်ကြလည်းမရှိဘူးဟိုလက်ခံနိုင်ဖို့တော့မှတော်ကိုစဉ်းစားရအောင်မှဟိုစဉ်းစားစရာတစ်ချက်မှမတွေ့ဘူးဗျာအဲ့ဒါနဲ့ဟိုကျွန်တော်ပြည်သူကိုရက်တည်မယ်ဒီစီရန်ကွန်ရမှာပါဝင်မယ်ပေါ့ဒါကုရန်ကိုကိုစုံပြတ်လိုက်တာပြီးတော့ကျွန်တော်အကူပေါ့ကျွန်တော်အကူကတော့ဒါကျွန်တော်အကူအရင်ပေါ့မရှိသူကတော်ရဲမှာပြီးတော့သူကနေပြီးတော့ပြောတယ်ညီလေးမင်းပါဆက်လုံးပါလေမင်းစစ်တပ်တွေဝင်တော့ဘူးမှမတားဘူးပေါ့နော်ဒါအကူကတော့ဒါငါတို့ကတော့တိုက်တွန်းလာတော့မဟုတ်ဘူးဒါပေမဲ့သူပြက်ပြတာပေါ့သူလိုလိုရှိရပေါ့ပြန်တော့ကမင်းမသိသေးရလေးပေါ့ပါဆက်လုံးမလဲပေါ့နော်သူကတော့တလောက်ပဲပြောတာကျွန်တော်ဆုံးဖြတ်ရောက်ခံရမှာချလိုက်တယ်ကျွန်တော်စီရလုံးမယ်ဟိုလုံးတင်ကျွန်တော်တောက်ခုံမယ်တောက်ခုံတင်ကျွန်တော်တောက်ခုံမယ်ပေါ့ဗျာလုံးတင်လောက်ထဲရအောင်ကျွန်တော်လုံးမရမယ်ပေါ့ကျွန်တော်အကုန်ကြားဘူးကြမယ်ထင်တယ်ကျွန်တော်ဓာသွားတဲ့ကလောင်သွားပူပြီးတော့ထက်တယ်လေကလောင်သွားနဲ့ကျွန်တော်တောင်းယူမယ်ကျွန်တော်ပါဆက်နဲ့អော်တောင်းမယ်ဆိုပြီးတော့ကျွန်တော်ជួសခဲ့ပြီးရယ်အဲ့စီရလောက်ပြီးတော့ရခိုင်မင်းသားရန်ကုန်ရောက်တဲ့အချိန်မှာနောက်ရက်ပေါ့နော်နောက်ရက်မှာဘယ်လိုပြောမလဲစန္ဒပြရတဲ့နေရာကိုကျွန်တော်သွားကြည့်ရယ်အဓိကတော့ကျွန်တော်ပထမပိုင်းမှာကျွန်တော်ပြောခဲ့သေးရယ်ဒီကျွန်တော်စောင့်ကြည့်အောင်မယ်ဆိုပြီးတော့ဒီဟိုအလာသိမ်းမှုပေါ့နော်စောင့်ကြည့်မယ်ဆိုပြီးတော့အဲ့လိုမျိုးကျွန်တော်လိုက်လေတာပေါ့လေလာတော့လေကောင်းတာတော့တကောမတွေ့အောင်ဗျာဥပမာနဲ့ပြောရယ်အဲ့ဒါနဲ့အဲ့နေရာလဲကျွန်တော်ဖနောက်ခါထိုးပြေးခဲ့ရတာပဲအဲ့ဒါနဲ့ပဲကျွန်တော်တိလိုက်ကျွန်တော်အတွေ့အကြုံရဟိုဒါတောင်းယူလို့တော့လုံးဝမရတော့ဘောနော်ကျွန်တော်တိုက်ရတိုက်ရမယ်ပြီးတော့ကျွန်တော်ကိုကိုကိုတောက်ခုံတင်တဲ့အချိန်တန်ပြီပေါ့အချိန်တန်ပြီလို့ကျွန်တော်ထင်တယ်အဲ့ဒါနဲ့တိုင်းသားလက်လက်ကိုင်းနေပြီတခုလို့ကျွန်တော်ရောက်လာတယ်ပေါ့ဘယ်လိုပြောမလဲကျွန်တော်တော်လန်ကြီးကစခဲ့တော့လေဒီလူငယ်ရင်းနဲ့ပေါ့နော်ဒီပြည်သူကြီးစခဲ့တာပေါ့အဓိကလူငယ်အများစုစခဲ့တာပေါ့ဗျာအဲ့တော်လန်ကြီးစခဲ့တော့ဟိုညာတော့ဖြစ်နေတာတော်တော်ဟို GZ ပေါ့နော်ဒီ generation Z လို့ပဲသိကြတာပေါ့ဒါပေမဲ့အဲ့ရှိမှာသူတို့မျိုးဆက်တွေပါတော့ပါတယ်ပေါ့ဟိုကျွန်တော်ပြောချင်တာကဘာလဲဆိုတော့ဟိုတော်လိုင်းစားတော့ပါလေဗျာလူမျိုးလူကြီးတချို့ပေါ့နော်ငါတို့တော့ခံခဲ့ပြီးပြီပေါ့ဗျာဟိုစက်တွေရှောက်ရောတာရှိဟိုအဲ့လိုနေပဲတော်လိုင်းရစားခဲ့တော့ခုနည်းကျော်လာပြီပေါ့ဗျာ
ဒါပေမဲ့ဟိုဖြစ်စဉ်ဖြစ်လိုက်တာတခုတော့မဖြစ်သေးဘူးကြာလေးကဟိုတော်လိုင်းကြီးကတော်တော်ကိုလိုသေးတယ်ဒါပေမဲ့တော်တော်ကိုလိုနေသေးတယ်ဆိုပေမဲ့ကျွန်တော်တို့ဘက်ကကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီဟိုလမ်းအောင်ရှောက်လာတာပေါ့နော်တဝက်တော်တော်ဖြစ်လာပြီဒီစက်ကောင်စီဘက်ကဆိုလို့ရှိရင်လုံးဝဟိုတော်တော်ကိုဘယ်မှလဲနောက်ဆုံးနေရပြီဗျာနောက်ကိုတော်တော်ကိုဆုံနေရပြီအဲ့တော့ဘာဖြစ်ကျွန်တော်တို့ဘက်ကတာတယ်ဘာလို့တာလဲဆိုတော့ကျွန်တော်တို့ကပြည်သူကိုမျက်နှာမူထားတာလေဟိုပြည်သူယုံကြည်မှုမရှိတဲ့အဖွဲ့အစည်းကကြာဆုံးပါပဲကျွန်တော်ဟွာဗျာဟိုဗျာဆရာကြီးတယောက်ပေါ့နော်ဟိုမာယာကော့စကီစကီဆိုတာတယောက်ရှိတယ်သူပြောခဲ့ဘူးလေအနုပညာကြာရှုံးပါသည်ပေါ့နော်စောက်တလဲလူဖွဲ့ကြာရှုံးပါသည်လို့ပြောတာအဲ့လိုမျိုးပေါ့နော်ဟိုပြည်သူတော်ကမှမရှိတဲ့အဖွဲ့အစည်းကတော့ကြာရှုံးနေမှာဗျာပြီးတော့ကျွန်တော်အခုလက်ရှိတော်လိုင်းကြီးကဟိုအားကောင်းနေပြီဗျာဒါပေမဲ့ပြာရင်တော့တွန်းနေကြတယ်ဒါပေမဲ့ဘယ်လိုပြောရမလဲကျွန်တော်အမြင်ပါဆိုလို့ရှိရင်သူကဟိုမျက်နှာချင်းဆိုင်ပြီးတော့တယောက်တစ်ယောက်တွန်းနေကြအဲ့လိုဖြစ်နေတယ်ပြီးတော့အစိုးရပေါ့နော်အစိုးရအနေနဲ့လေဟိုတချို့မကင်တွေ့နိုင်တဲ့နေရာတွေရှိတယ်နည်းနည်းရော့ပေါ့ရော့ပေါ့ဖြစ်နေတဲ့နေရာတွေပေါ့ဗျာအဲ့နေရာတွေတခြားဟိုကင်တွေ့နိုင်လိမ့်မယ်ဆိုရင်တော့ပိုကောင်းမယ်ပေါ့ဗျာဒါဟိုအဲ့တခုပေါ့နေရာတိုင်းမှာဟိုစီးလုံးမှုဆိုတာတကယ်လိုအပ်တယ်ကျွန်တော်မစီးတော့ရင်ဘာမှဘလို့မှမရအောင်ကျွန်တော်ဟိုစီးလုံးနေမှာကိုဖြစ်တော့မှာကျွန်တော်ဘက်ကစီးလုံးမှုလည်းအများကြီးလုပ်သေးတယ်ပြီးတော့ကျွန်တော်တို့အားကောင်းနေတဲ့တော်လိုင်းရေးကိုရုပ်ရအောင်မလုပ်ဖို့ပေါ့နော်ပြီးလို့ရှိရင်ဒီတော်လိုင်းရေးကိုခြာစားပြီးတော့လည်းဟိုခွေးတို့ဘောက်ကနေဝင်လာတဲ့កောင်တွေပေါ့အခုဒီတော်လိုင်းရေးကိုခြာနေွားတဲ့កောင်တွေဆိုအများကြီးရှိတယ်အဲ့အားမျိုးတွေကိုကျွန်တော်တို့အနေနဲ့ဟိုပြည်သူအားလုံးပေါ့နော်ပြီးလို့ရှိရင်ဒီအစိုးရအနေနဲ့တတိယောက်ကင်တွင်နိုင်မလိမ့်မယ်ဆိုလို့ရှိရင်တော်လိုင်းရေးကသိမ့်မကြအောင်ပြီးတော့အခုလက်ရှိမှာဆိုလို့ရှိရင်ကျွန်တော်မြင်နေရပြီတော်လိုင်းရေးဟိုပန်းထိုင်ကိုကျွန်တော်တို့ကဒီဟိုမြင်းနှုတ်မြခင်ဖြစ်နေပြီအဲ့ပေါ့နော်အဲ့တော့ကျွန်တော်အနေနဲ့နည်းနည်းရှစ်ဆက်ပြီးတော့တူတူစစတယ်ပေါ့နော်စီစီတော့ထဆက်သွားရင်တော့တော်လိုင်းရမုတ်ချအောင်မြင်ပါပါကျွန်တော်ရဲ့ဒီတရားတော်စစ်ကနိုင်ဝင်နိုင်ပါငါတို့ပြန်ဆုံတဲ့အခါငါတို့ပြန်ဆုံတဲ့အခါစစ်ဖက်အောက်ကအဖိနှိတ်ခံရဲစွဲတွေကိုကပြားရီတဲ့ထည့်ရင်းမယ်ဒုက္ခတတိကြီးကိုဟားတိုက်ရဲမဟောပြင်မယ်ငါတို့ပြန်ဆုံတဲ့အခါညာကင်းကတာဝိုင်းတွေပြန်လုံးမယ်ဆက်တက်နေတဲ့စာကြည့်ရိုက်တွေကအတီတရားတွေကိုရိုက်ချိုးပြစ်မယ်ငါတို့ပြန်ဆုံတဲ့အခါအရက်ပြူဆိုင်တွေလိုက်ရှာမယ်ခပြားဆောက်အဟောင်းတွေရှာဝဲမယ်ဒီတွင်ပြစ်ကိုအားပေးရမယ်ငါတို့တွေပြန်ဆုံတဲ့အခါကြာဆုံးသွားတဲ့ဘောရာရဲဘော်အပေါင်းကိုနေရတိုင်းအလေးပြုသူတို့အမိနာမကိုရေဘတ်မှာတတ်တူးသွားထိုးပြစ်ငါတို့ပြန်ဆုံတဲ့အခါအယုသမီးတွေကိုလေလေစားစားဆက်ဆံရမယ်။အိမ်နောက်ပြေးမျက်껙ကအယူအဆတွေကိုကန်ချိုးပြရလိမ့်မယ်။ငါတို့ဘယ်အချိန်ဖြစ်ဖြစ်ပြန်ဆုံကြတဲ့အခါအပြုံးနဲ့ကြိုဆိုရမယ်။တိတာတရားနဲ့လက်ဆွဲနှုတ်ဆက်ပြီးအရက်ဆိုင်ပါလေတဝိုင်းနဲ့ထိုင်နိုင်ရမယ်။ငါတို့ပြန်ဆုံတဲ့အခါအာနာရှင်ကိုနှောင်ကျင်နေစေရမယ်။အာနာရှင်ဟာဒီလိုကြွဆိုပြီးတော့နှောင်းလူတွေကိုစကလုံးအဖြစ်သာပြသနိုင်ရမယ်။ငါတို့အိမ်ပြန်ချိန်ဟာဘလောက်ဝေးဝေးငါတို့ရင်ဘတ်တွေမှာခင်းရည်ဇက်တွေတွဲလဲခိုလို့ငါတို့အိမ်တစ်စက်မိတ်မှာအာနာရှင်အလိုမရှိဆိုင်ဖို့ငါတို့ရင်ထဲမှာဆွဲနေတဲ့စစ်ဖက်ရငါတို့မျက်လုံးထဲကနာကျင်မှုမျိုးငါတို့ပြန်ဆုံတဲ့အခါငါတို့ပြန်ဆုံတဲ့အခါလူရန်စားတာတူညီမြအရေးကနေအလုသမားတို့စီကခေါင်းပုံဖြတ်ချွေးဇက်တွေကိုခြာနင်းထားတဲ့စောက်တလဲမှန်ကန်ခြင်းတွေကိုထတ်တော်လန်တော်လန်ရနိုင်မယ်နာကျင်နေရက်တွေအလုံးကြရင်တော့သိဆောင်ငါတို့အပြန်လန်းကြပြကိုအာပေါင်းအရင်တတန်ရွရမယ်ဆယ်လမွန်ငါတို့အပြန်တခြင်းကိုကြဲကြဲလောင်လောင်စူကြရမယ်အိမ်ပြန်ဖို့ကိုချောက်ကိုရွက်လို့ဖွင့်တလွင်လွင်အိမ်ပြန်ကြရမယ်မင်းတို့ငါတို့ပြန်ဆုံကြတဲ့အခါရေတံတွေကြဲလောင်နေရမယ်ကျွန်တော်ကလိုက်ပါအခုကြည်ရင်းပြပပြည်သူတရလုံးအသက်ရွယ်ကြားမမရွေးအာဝင်ဆင်ရွေးကြမယ်ဗန္ဒာရီနဲ့စီပွားရေးတိုက်ပွဲရဲ့ဝေစုံခြိလန့်လာပါပြီဒီပထမအဆင့်မှာဦးတီပီဖြတ်တောက်ရိုက်ချိုးမဲ့စေအောင်စုရဲ့ဝင်းဝေးရင်းမြစ်ကုံစီတွေကတော့စစ်တပ်ပိုင်းအယက်ဘီယာနဲ့ secret အုပ်စုပဲဖြစ်ပါတယ်ဒီအယက်ဘီယာ secret ကနေဖတ်စစ်တဲ့ရနေတဲ့ဝင်းဝေးပမာဏကနည်းနည်းနုံနုံမဟုတ်ပါဘူးတပိုင်ကုန်ပစ္စည်းအမျိုးအစားအနေနဲ့ဆိုဒီကနေဖက်စစ်တက်ရနေတဲ့ဝင်းငွေပမာဏကအများဆုံးထဲမှာပါဝင်နေပါတယ်။ဒီသွေးစုံတွေကပဲပြည်သူတွေကိုတတ်ဖြတ်နေတဲ့လက်နက်ပိုး
ကြည်စံဘူးတွေဖြစ်သွားတာပါ။ဒါကြောင့်ပြည်သူလူထုတရေလုံးကပြက်ပြက်သားသားဆန့်ကျင်တပိတ်မှောက်ရမယ်။အကြမ်းဖက်စစ်တပ်ပိုင်းအရက်ဘီယာအချို့ရေးတစိတ်တွေကိုအောက်မှာဖော်ပြထားပါတယ်။မြန်မာဘီယာအက်ဒမန်တစိတ်အရက်ဘီယာအချို့ရေးတကောင်တစိတ်အရက်ဘီယာအချို့ရေးမန္တလေးဘီယာဂရန်ဘလက်ရှိစတောက်ဘီယာအာမီရန်ဆလပီကြည်သူလူလူတရေလုံးကပြက်ပြက်သားသားစန့်ကျင်တပိတ်မှောက်ရမယ်။အကြမ်းဖက်စစ်တပ်ပိုင်း secret တစိတ်တွေကိုလည်းဖော်ပြပါရစေ။ Grand Ruby Secret Premium Go Secret ဒီအစုမှာကုန်စီတစိတ်အမျိုးအစားကတိတ်အများကြီးမရှိပါဘူး။စုစုပေါင်းမှရှင်မျိုးတွေပါ။စီအစုအတွက်လက်နက်ဖို့ဖြည့်ပေးနေတဲ့ဒီကုန်စီတစိတ်ရှင်မျိုးနဲ့ပတ်သက်ပြီးတိုက်ပွဲဦးတည်ချက်တွေကတော့ဒီလိုပါ။အချိန်အခုကနေစပြီးအချိန်နှစ်လအတွင်းမှာဦးတည်ချက်ဒီတက်ပိုင်ကုန်စီတွေရဲ့လက်ရှိစုစုပေါင်းရောင်းအား80ရာခိုင်နှုန်းအထိထိုးချသွားဖို့ဦးတည်ပြီးတော့ချကြပါမယ်ရှင်ကြည်သူလူလူအပေါင်းတို့တော်လာရေးကြီးအတွက်အပေါမပါအစားထိုးပြန်ရှာမရနိုင်တဲ့ကိုယ့်အသက်ကိုအရင်တည်ပြီးပါဝင်တိုက်ပွဲဝင်နေကြသူ PDFERO စစ်တီတော့သူရဲကောင်းပေါင်းများစွာရှိနေပါတယ်။ကို့အနေနဲ့အဲ့ဒီလိုအခမ်းကဏ္ဍတွေကနေမပါဝင်နိုင်ဘူးဆိုရင်တော့တိုက်ပွဲဝင်ရဲဘော်တွေကိုအကြမ်းဖက်စစ်စုကပြစ်မဲ့လက်နက်ဘိုးကြည်စံဘိုးလေးရင်စီဘိုးတွေမပေးမိကြဘူးလို့ပြောပါပြီ။ဒီတိုက်ပွဲကအဓိကရည်ရွယ်ချက်တစ်ခုကအဲ့ဒါပါပဲ။ဒါကြောင့်အကြမ်းဖက်စစ်တပ်ရဲ့ဝင်ငွေရေးတောင်းမြေအားလုံးကိုလူထုအားနဲ့ဖြတ်တောက်ရိုက်ချိုးပြမယ်ဗန္ဒာယီနဲ့စီးပွားရေးတိုက်ပွဲစစ်မျက်နှာစာကြီးကိုအမြင့်မားဆုံးပေါ်ဆောင်ဆင်နွှဲကြဖို့အချိန်ရောက်ရှိလို့လာပါပြီဒီဗန္ဒာယီတိုက်ပွဲရဲ့အစိတ်ပိုင်းတစ်ခုအနေနဲ့အကြမ်းဖက်စစ်တပ်ပိုင်းနဲ့စီးပွားရေးလုပ်ငန်းတွေကုန်စည်နဲ့ဝန်ဆောင်မှုတွေကိုပြည်သူလူထုကပြက်ပြက်သားသားစန့်ကျင်တပိတ်မှောက်ကြမှာဖြစ်ပါတယ်ဖက်စစ်တပ်ရဲ့ဝင်ဝေးရင်းမြစ်အားလုံးကိုအခုချင်းစီအလိုက်အစင်ပြီးတစ်စင်လူလူအားနဲ့လှဲဖြူဖြတ်တောက်ကြပါစို့ဗန္ဒာယီတိုက်ပွဲကြည်သူတရက်လုံးဆင်ွေကြလောလူဦးတဲ့ကကြည်ဟာကြည်ဟာတွေကလူလူဦးတဲ့မှာလူဦးကြည်ဆရာတွေဟာရရင်တောက်ပစွာခြာဆုံးတဲ့သူကကြဆုံးကြရနေရနိုင်ရဝန်ထမ်းနေရင်ကျွေလင်းတဲ့သူကကျွေလွင့်တိုက်ပွဲရဲ့ဓာတ်ရိုက်ဘေးအန္တရာယ်ကြောင့်ပဲထွက်ခွာထွက်ခွာဒီຫນွေဥမာတနည်းမဟုတ်တနည်းအများမဟုတ်အနေပါဝင်ပတ်သက်ဆောင်ရွက်ရင်းတွေးရူတာရူပဲစုံပါစုံပါຫນွေဥတဲ့ကမမေ့နိုင်စရာကြပြစရာများအဖြစ်လေးမျက်စွာမှတ်တမ်းတင်ထားရမှာဖြစ်ပါတယ်ကျွန်တော်တို့နဲ့ခေပြိုင်အဖြစ်ပြိုင်စစ်ကိုရင်ဆိုင်နေရစေရုရှားတွေရဲ့ကျူးကျော်စစ်ကိုတွန်းလှန်နေရဆဲဖြစ်တဲ့ယူကရိန်းဇာတိလည်းဖြစ်တဲ့လက်ရှိအမေရိကန်ကဗျာဆရာအီလီယာကာမင်းစကီဟာစစ်ပွဲစကတည်းကသူ့ရဲ့ Facebook စာမျက်နှာမှာသူ့မူရင်းနိုင်ငံရဲ့ဖြစ်ပျက်ရုန်းကန်မှုတွေနဲ့ယူကရိန်းကဗျာဆရာတွေရဲ့ကဗျာလှုပ်ရှားမှုတွေကဗျာစာအုပ်တွေကဗျာတွေယူကရိန်းစစ်ဘေးသင့်ပြည်သူတွေကိုထောက်ပံ့ကူညီဖို့ရန်ပုံငွေအစီအစဉ်တွေကို post တင်လေးရှိပါတယ်ဩဂတ်စ်လ9ရက်နေ့မှာတော့ဩဒက်ဆာမှာအခြေစိုက်နေထိုင်ဆဲဖြစ်တဲ့သတင်းစာဆရာကြီးနဲ့ယဉ်ကျေးမှုဗေဒပညာရှင်ကြီးယက်စ်ဂင်းနီဂိုလူဘော့စကီရဲ့နာရီကိုသူကပို့စ်တင်တဲ့အခါရုရှားဖက်ဒရေးရှင်းရဲ့ယူကရိန်းကျူးကျော်စစ်အပြစ်အဝါစတင်ပြီးဩဒက်ဆာမှာလဲဘုံတန်ဒုံတန်တွေကြားခဲ့ရပြီးချိန်မှာကျွန်တော်တို့ဂိုလူဘော့စကီစီစာရေးပါတယ်ကျွန်တော်ဘယ်လိုအကူအညီပေးနိုင်မလဲလို့သူကစပြန့်ခဲ့တယ်ပူတင်တွေလာပြီးပူတင်တွေထွက်သွားရမှာပဲမင်းကူညီခြင်းနဲ့ဆိုရင်တော့ကြပြားတွေအစေးတွေဒုစီကိုပို့ပေးလိုက်လေငါတို့စပေးမဂ္ဂဇင်းတစ်စောင်တည်းအတူတူထည့်သွင်းပုံနှိပ်ကြတာပေါ့စစ်ကာလအလဲပိုင်းမှာထွက်ခွာလာဖို့အခွင့်အလမ်းတွေအများကြီးသူရခဲ့ပေမဲ့သူ့မြို့မှာပဲသူ့ပြည်သူတွေနဲ့အတူတကွနေတယ်အဆုံးရှိတဲ့လေချောင်းအန်ဒီရဲ့အချက်ပေးအဝေါ်တန်တွေကြားကနေသူစာပေမဂ္ဂဇင်းတစ်စောင်ကိုစူးစီးပုံနှိပ်ထုတ်ဝင်နေတာ
ဒါကြောင့်ပဲကျွန်တော်တို့သူ့ကိုတတိယနေကြမှာတဲ့ကျွန်တော်တို့စီမှာရောလက်ရှိစစ်နဲ့ဝေးရမှာရှိနေပေမဲ့အပူနဲ့မအေးနိုင်တဲ့ကြပြားဆရာတွေရှိတယ်လို့စစ်ဖြစ်ရာဒေသတဲ့တဲ့မှာသို့မဟုတ်အဲ့ဒီတောက်ဟိုက်မှာနေထိုင်တချို့လဲစစ်ပွဲရှိရာကိုတိုးဝင်သွားခဲ့တဲ့ကြပြားဆရာတွေဟာမများပေမဲ့မနေလှပါဘူးတချို့လဲကြပြားရေးတဲ့တော်လန်ရေးနဲ့စစ်ရေးမှာပိုးပြီးကိုကိုကိုနှိမ့်မြုပ်ထားကြတချို့လဲຫນွေဦးກະບ ્યા တွေရေးကြတချို့ကກະບ ્યા ઈ ဖို့တွေ ਨੇ ထောက်ပံ့ရန်ပုံငွေရသလောက်ရှာဖွေထည့်ဝင်ကြခုနကာမင်စကီပေါ်ပြသွားတဲ့အသက်86နှစ်မှာကွယ်လွန်သွားရှာသူဂိုလူဘော့စကီလိုလူသားတွေဟာစစ်ကြိုက်ခဲတာခံရတဲ့နိုင်ငံထဲမှာအာခဲရှင်တန်းရင်ဆိုင်ကြလျက်ပါပဲကြာရနေရနိုင်ရဝင်ထမ်းနေရင်ကျွေလင်းတဲ့သူကကျွေလွင်းတဲ့အထက်2023ဇူလိုင်15မှာကွယ်လွန်သွားတဲ့လူငယ်ကဗျာဆရာယိုးနီအကြောင်းကိုတော့အမေရိကန်ရောက်မြန်မာပြည်သားကဗျာဆရာအောင်ဝေးကဒီလိုရေးလိုက်ပါတယ်အားလုံးကွဲကြီးကျွန်တော်တို့ဝေးကြရပြီညီလေးကိုယိုးနီလူချင်းမမြင်ဘူးမတွေ့ဘူးမခင်မင်ဘူးပါဘဲနဲ့နှွေဦးမှာတော်လန်ရေးမှာအွန်လိုင်းမှာကဗျာရေးပေါ်ခြင်းတိုက်ပွဲဝင်ရေးပေါ်ခြင်းရင်နီးနှောင်ငင်ခဲ့ကြရတဲ့ကျွန်တော်တို့ညီကိုနှစ်ယောက်အခုတော့ရှင်ကွဲမဟုတ်တေကွဲကွဲခဲ့ရပြီညီလေးကိုယိုးနီအတောင်မှန်မဲ့ငါးတကောင်ရဲ့ရေရွတ်တန်ဆိုတဲ့ ebook ကဗျာစာအုပ်အတွက်ကိုအောင်ဝေးရေးပေးခဲ့တဲ့အမာတဲကစာသားကိုပဲကိုကားရပါတော့မယ်ကုံကုံပြောရရင်ယိုးနီရေးသမျှသည်ယိုးနီဤကဗျာမဟုတ်မီးဆွဲလောင်နေသောတိုင်းပြည်ဤကြပြာများပဲမဟုတ်သလားအမှန်ကယိုးနီကကြပြာဆရာမဟုတ်နှွေဦးတော်လန်ရေးကသာကြပြာဆရာဖြစ်လေသည်လမ်းကူးလက်မှာကြွေလွင့်သွားရတဲ့လူငယ်ကြပြာဆရာလေးယိုးနီနှွေဦးတော်လန်ရေးရဲ့နာမတော်အောက်ရေးသွားခဲ့တဲ့ကြပြာတပုတ်ကိုအခုကျွန်တော်အမတ်တရအလေးအမြတ်ပြုကျေးဇူးဝင်ပြုပါခင်ဗျာကျွန်တော်နှုတ်ဆက်ခဲ့ပါတယ်မက်ခင်ထွေးကြီးကျွန်တော်နှုတ်ဆက်ခဲ့ပါတယ်ဗျာလမ်းကူလက်တစ်ခုရဲ့ပျို့မြင့်နုနယ်ခြင်းကလွဲလို့ကျွန်တော်အိတ်ထောင်နဲ့ဘာမှထည့်ယူမသွားခဲ့ပါဘူးမက်ခင်ထွေးကြီးရေရွှေနဲ့ငွေနဲ့နေခဲ့တဲ့မက်ခင်ထွေးကြီးကိုပြာပုံစစ်တလင်းထဲမှာစိတ်ပြက်လက်ပြက်တွေ့နေရတော့ကျွန်တော်ကိုကျွန်တော်လည်းအပြစ်ကင်းတယ်လို့မခံစားရပါဘူးဒါကြောင့်ကျွန်တော်သွားတော့မယ်ကျွန်တော်သွားခဲ့တယ်ကျွန်တော်တို့လူငယ်တွေသွားခဲ့ကြပါတယ်မက်ခင်ထွေးကြီးပြန်လာဖို့မလာဖို့ကမခင်ထွေးကြီးနဲ့ပြန်ဆုံဖို့မဆုံဖို့ဆိုတဲ့ကံလဲပါတော့ဒီဘွားဟာဒီမျှပါပဲအခုတော့ကျွန်တော်နှုတ်ဆက်ခဲ့ပါတယ်မခင်ထွေးကြီကမယောဘူးအုန်းနေမမယိုင်ဘူး
nang an chite di sai ne upon the lu ye khu blue sai da to kan yu pyo ba lo ma so nai bu sa mya na စီစဉ်ကနေကြိုဆိုပါရစေစစ်ကောင်စီလော်ဘီကိုတက် Telegram Channel ကနေပြီးတော့သတင်းမှားတစ်ခုကိုတင်ပြီးတော့ပြည်သူတွေကိုချင်းထည့်နေပါဗျာ
်အဲ့ဒါကတော့ရောနေမှာပခဖအဖွဲ့တွေကအုပ်စုလိုက်မလင်းကျင်ပြီးတော့မျိုးသမီးနှစ်ဦးကိုကိုဝင်ပြတ်ကြအောင်ရိုင်းနှက်ခဲ့တယ်ဆိုပြီးတော့ဖော်ပြခဲ့တာပါအဲ့ဒီပိုစေပြန့်နှံ့မှုကလိုက်138ဖြူ9000ကျော်ရှိရအောင်တွေ့ရပါတယ်အကြောင်းအရာကိုစစ်ဆေးကြည့်တဲ့အခါမှာတော့လွဲမားနေတာကိုတွေ့ရပါတယ်လွတ်လပ်ပြီးယုံကြည်စိတ်ချရတဲ့သတင်းဌာနတွေမှာကစုံမြုံနယ်အတွင်းမှာကြေးပါစီဝေပြုတ်လုံနေတဲ့စကားပြောရီမောဆဲဆိုနေတဲ့မျိုးသမီးနှစ်ဦးကိုပကဖတွေကဖမ်းဆီးရိုင်းနှက်ခဲ့တယ်ဆိုပြီးတော့ဖော်ပြခဲ့ကြတာပါကိုသက်ချန်နယ်ကမတင်းကျင်တာတို့ကိုဝင်ပြတ်အောင်လုပ်တယ်လို့ဆိုပြီးတော့လှုပ်ချန်ဖန်တီးရေးသားခဲ့တာပါဖတ်ချက်ရကြည့်မယ်ဆိုရင်တော့လှေပြားမားရွင်းနဲ့တင်ဆက်ချက်တစ်ခုပါပဲသတင်းအားချင်းကခွဲခြားသိမြင်ပြည်သူလူထုတစ်ရလုံးချင်းထက်ခံရခြင်းပြီးမှကင်းဝေးပျော်ရွှင်နိုင်ကြပါစေဒီနေ့အတွက် PVTV ရဲ့ထုတ်လွှင့်တင်ဆက်မှုအစီအစဉ်ပြီးဆုံးပြီဖြစ်ပါတယ်မြန်မာနိုင်ငံသူနိုင်ငံသားအားလုံးကိုစိတ်နှပါလုံခြုံအေးချမ်းကြပါစေလို့ PVTV အဖွဲ့သားတွေကစတောင်းမေတ္တာပို့သလိုက်ပါတယ်ရှင် PVTV ရဲ့တော်လိုင်းရေးဆိုင်ရာအစီအစဉ်ကောင်းတွေကို PVTV ရဲ့ YouTube Channel Facebook Page နဲ့ Website တို့ကနေနေ့စဉ်ထုတ်လွှင့်တင်ဆက်လျက်ရှိသလို Messima နဲ့ GTV တို့ရဲ့ Satellite Channel တွေမှာလည်းကြည့်ရှုနိုင်ပြီဖြစ်ပါတယ်PVTV ရဲ့ YouTube channel ဖြစ်တဲ့ youtube.com/c/pvtv မြန်မာကိုပြည်သူတွေကြည့်ရှုရတဲ့ရရှိရငွေတွေနဲ့ဒေါ်လာရင်းမှမြင့်မြတ်စွာအသက်ပေးခဲ့ကြတဲ့ຫນွေဥတုရဲကောင်းတွေရဲ့ကြံ့ရည်သူမိသားစုတွေကိုထောက်ပံ့မှုတစုံတရာပြုလုပ်ပေးနိုင်ဖို့ရည်ရွယ်ပြီးတော့ဒုຫນွေဥတုရဲကောင်းအတွက်ຫນွေလိုက်စာချုပ်ကိုတစ်လလျင်3ဦးစာဝယ်ယူပေးလျက်ရှိနေပါတယ်ကျောင်းတွေဦးသူရဲကောင်းတွေရဲ့ကျန်းရည်သူမိသားစုတွေကိုဖေးမကူညီစောင့်ရှောက်ဖို့ငါတို့မှာတာဝန်ရှိတယ်လို့ခံယူချက်နဲ့တူတဲ့လူရှင်တွေအနေနဲ့လဲ facebook.com/ourspringshero facebook page ကနေပတ်သက်ဝယ်ယူနိုင်ကြအောင်ပတင်းစကားပတ်အပ်လိုက်ပါရရှင်